ဆက်လုတ်ဖြစ်တလားလို့ပ <Okay. S 1> <Yeah. S 2> ြောပြပါအောင်နည်းๆဟုတ်လုတ်ဖြစ်ပါတယ်ရှင် ਏ နည်းๆအကျင့်၄တော့ဖြစ်သွားတာဗောနော်ဟုတ်ကဲ့ဗာဗျာထူးကြလဲအမထူးကြပါတယ်ဟိုနည်းနည်းကိုလုတ်တမလေးကနည်းနည်းစိတ်ချမ်းသာတာဗောနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဗာဟုတ်ကဲ့ဗာထားတာသွားတာဗောအကျင့်၄ဖြစ်ပါဘူးထူးဆက်ပြီးတော့ဟုတ်ကဲ့ဗာ ဟုတ်အော်ဒီဘက်ကအမအားဟိုဟိုဟိုအရင်ဒီမေတ္တာကမ္ဘာသံပြီးကန်ဒီမား join လာတယ်အမเนาะဟုတ်တယ် video on လ no? ာတယ ok, so uh, uh ်အမဟုတ်ဖုန်းပြောဘူးတယ်เนาะဟုတ်ဟုတ်အမအတန်ပိတ်ထားတယ်ဟုတ်ကဲ့ရှင်အဲကျွန်မပုံမှန်ဆိုရင်လေအည7:00နာရီဝင်းကျင်လောက်ဆိုရင် นายวยย่าๆตนายย่าๆเตียะไท่ผิดเดะชิอะคูญุมารัวตนิงกนุยนี่ตบ่โซรอนี่เจม่าดีกรุเน่โซรอ5นาอี้โซปู่กาวเน่บ่อ7นาอี้จ้าตะคาตเล่จ้ารอแลหนาวจะเดตะคาตเล่จ้ารอแลอลุ่ชิยินอลุ่ชิราบ่อดิเนี่ยอุบงเน่โซรอตงเงินจีนเน่ปองพี่รอพุ้นญีจ้างโฮอะยิงกะลาพี่ลาก๋วยตะละโฮเนี่ยซ้นใจ่ปูหลาบ่ออะคูอะตะละโฮ4เย่อุบงเน่ตัยซ้นใจ่ปูเลยชิ โอ้กไก่ดาเดลีลิตัวปออาสัยนกานอยากออนดูปออาสัยนกานอ่ะเจ้าเลยสรุปไอ้หนูนี่เตกันนี้ตันสีเดกุโตปอเนาะเอ่อจมารูอ่ะเอ่อแอร์ยามาไม่สู้อสอาชิเดอสงชีเดจมารูพวกนี้ก็เลยอ่ะ စားရှိတယ်အဆုံရှိလာလေရှိလာတဲ့ရက်ကိုရောက်လာမယ်ပေါ့နော်။ဘယ်ရာပဲပြပြအစားရှိတယ်အဆုံရှိရယ်ပေါ့။ည10:00တွင်းပျောက်သွားကြမယ်ဆိုတော့ကျမတို့ရွယ်ကြတော့လေအာနောက်ထပ်ဘယ်လောက်ကြာမလဲဆိုတာမတိကြတော့ဘူးပေါ့နော်။ည9:00တွင်းအားလုံးပျောက်သွားကြမယ်လူတွေတဲမှာမှမနှက်ပြန်အောင်မတိကြတဲ့ခါကြတော့လေအာအဲ့လိုချိန်တိတဲ့တိချင်းတရားပေါ့နော်။အဲ့ဒီတိချင်းတရားတည်တဲ့အချိန်မှာ ကုထူတွေတားလစီကြရတယ်ဗောနော်အာအာစင်နကံအာတနကံနေတာ आ, आ, းစီတဲ आ, ့ခါမှာကိုကအာကိုတိုက်တဲ့အဲကုထူတွေလှူထားဖို့လိုပါတယ်အာကိုတိုက်တဲ့ကုထူတွေဆိုတာသူက ကုဒုအကုဒ <Cup cover S 3> <c Ris ons> ုတ no? ွ no. uh, <S <S ေလာပ well, voilà. uh, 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 ြီးတန်းစီတာဗောနော်အဲအဲ့ဟာလေးကိုအဲ့ဟာလေးအတွက်ပါမျှဝေခြင်းတာအခုဒီမှာကြာတော့လေကျမကတော့အခုကတော့နောက်တစ်ဆင့်တက်ခြင်းတာနောက်တစ်ဆင့်တက်ခြင်းတာဆိုတော့မြင့်တာကမဋ္ဌာမြင့်တာအမဋ္ဌာထိရောက်ပါတယ်မြင့်တာကမဋ္ဌာကိုမြင့်တာကမဋ္ဌာလှုပ်ပြီးရဲ့ခါကြာလေကျမတို့လည်းအရန်ထူးကြသလိုကျမကတော့နေ့စဉ်ကုဒုတွေရာသလောက်စုတယ်အဲရာသလောက်စုပြီးတော့မနေ့ကကုဒုနဲ့ဒီနေ့ကုဒုပို့များအောင်ကြိုးစားရတယ်ဗောနော်တက်နိုင်သမျှလေလှုပ်တဲ့ခါကြာတော့တက် ကောင်ရဆိုတော့အချိန်ပိုင်းညတူလာတဲ့ခါကျတော့ဒါလေးကို အော်များများရဖို့ပို့ကြိုးစားဖြစ်ပါတယ်ပို့ကြိုးစားရင်းနဲ့ဒီလိုပဲအဲ့ကိုယ့်ရဲ့ဘွားဘွားဂျေဇူးရှင်တွေကိုဂျေဇူးဆက်ရှင်ပါတယ်ဒါကြောင့်မလို့မျှဝေးရင်းနဲ့ပြီးရင်ကုသူတွေလည်းမျှဝေးရင်းနဲ့ပေါ့เนาะအော်ဒီနေ့လေးစလိုက်မယ်လို့အော်နောက်တစ်ခုအကြောတော့ကျွန်တော်တို့ကယေဟောဝါနန်လည်းဖြစ်နေသေးတဲ့အခါကြတော့လေအဲ့ဒီနေ့လေးကိုအင်အားလေးရရသွားတဲ့အခါကြရင်းရဲ့တပတ်လုံးအားရှိပြီးတော့ဖြတ်တန်းလို့ရအောင်ပေါ့เนาะအဲ့အဲအားကြောက်မှာ ဟုတ်ကဲ့ပါအဲအဆလိုက်မယ်နော်ဟုတ်ကဲ့ခုနလေးလဲထိုးပြီးဆိုတော့ဆလိုက်ပါမယ်အဲတရားရဲ့បាញ់ရှင်ဖြစ်တော်မူသောဩဗုဒ္ဓမြတ်စွာဘုရားကိုဟိုကရော့ပါမယ်နော်ဩဒီဒီနေ့အဲဒီနေ့လာပြနေတဲ့အတွက်ကြောင့်အဒီနေ့ကိုဗုဒ္ဓအာနမောတတသုံးရင်ရုပ်ဆိုင်းတဲ့ဖွင့်လိုက်ပါမယ်နော် Namoh, Namo Tata Bhagavato Bhagavato Rahato Sama Tamo Tata Namo Tata uh, Bhagavato Rahato Sama Tamo Tata Namo Namo Tata Bhagavato Rahato Sama Tamo Tata Namo Tata ကိုအရဟံဂုံတော်လေးကိုပူဇော်ပါမယ်။ဘုရားရှင်အာအရဟံဆိုတဲ့နေရာမှာအရဟံလူနတ်ဗမာတို့ရဲ့ကိုယ့်ွယ်အားထုကိုခံတော်ပူဇိုက်တော်မြတ်စွာဘုရား။အာလူနတ်ဗမာတို့ကိုယ့်ွယ်အားထုကိုခံတော်မူတိုက်တော်မြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏ဘုရား။ဒီတော့အပြည့်ရဟံမှာဆိုလို့ရှိရင်ဘုရားရှင်ရဲ့ဂုဏ်တော်တွေပေါ့နော်။ကိလေသာပေါင်ကင်းစင်တော်မူတော်မြတ်စွာဘုရားစိတ်ကြွယ်အားရနေပင် မကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားကိုပူဇော်ပါတယ်တရားပိုင်ရှင်အစစ်တော်မူသောဘုရားမြတ်စွာဘုရားကိုပူဇေးမိပူဇော်ပါ၏ဖေရ။အိုကေပါ။ဖေရရဲ့တရားတော်တွေကိုထဲဆောင်လာတဲ့အော်နော်ဓမ္မတရားရဲ့အာဒီတရားတွေကိုထဲဆောင်လာပြီးတော့ကျမတို့ကိုပြန်လဲမျှဝေတဲ့တန်ဃာတော်တွေဖေရရဲ့သာတော်တွေကိုလည်းကတော့ပါလေ။ ဩာစီစစမရှိခဲ့တဲ့တော်ဆက်ခဲ့တဲ့အမိဖဆွေမျိုးများတို့ကိုလည်းကရော့ပါတယ်။ဆရာသမားမျိုးတို့ကိုလည်းကရော့ပါတယ်။ ဟုတ်ကဲ့ပါအာကျမရဲ့ဒီနေ့ကတော့ကျမကမပြောကျင်တာလဲဆိုလို့ရှိရင်အာမေတ္တာကမ္မထာလေးတွေပူဇော်ပြီးွားရဲနောက်ပါလေအာမေတ္တာကမ္မထာကျမတို့မေတ္တာတွေညှ့ဝေးတယ်ပေါ့နော်ပြီးခဲ့တဲ့ပြီးခဲ့တဲ့အပတ်တည်းကမေတ္တာတွေညှ့ဝေးပြီးတဲ့ခါကျတော့အခုလေဝိပဿနာအကြောင်းလေးကိုပြောချင်တာဝိပဿနာအကြောင်းလေးကိုပြောပြညှ့ဝေးနေတာပေါ့နော်ဝိပဿနာလို့ပြောလိုက်တော့လေတစ်ခါတည်းရမ်းကြရင်လေဟို အချီးပဲအဝေးကြီးပဲလို့ထင်နေအချီးပဲအဝေးကြီးပဲလို့ထင်နေဟာလေးကိုကျမတို့ကနည်းနည်းလေးပဲအာဒါလေးကိုလေးအကျဉ်းဆုံးလေးပေါ့နော်ဖခင်ဟောခဲ့တဲ့တရားကိုဩဒီတရားတွေကိုပေါ့နော်ဖခင်ရဲ့တားတော်တွေဖြစ်တဲ့တန်ဃာတော်တွေရဲ့မျက်ဝေတာတဲ့ဟာကိုကျမတိထားတဲ့ဟာလေးကိုဒီမှာရှိရဲ့ကျမရဲ့ဘွားဘွားဆွေမျိုးတွေကိုမျက်ဝေမှာပါဒီမှာရှိတဲ့တိထားတဲ့ အဲကျမရဲ့မိတ်ဆွေတွေဓမ္မမိတ်ဆွေတွေရာလေအဲကျမနဲ့အတူတူပြန်လဲမျှဝေဆွေးနွေးကြရင်းနဲ့လေအသည့်လေးဟိုရွှေအသည့်လေးကိုနဲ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 တိုးတက်အောင်ကျမတို့ကြိုးစားပါကြမယ်เนาะဟုတ်ကဲ့ပါအဓိကကတော့ကျမဆုဆောင်ထားတဲ့တရားမာလေအကျဉ်းဆုံးဘုရားဘုရားကရှင်သာရိပုတ္တရာကိုဟောခဲ့တဲ့ဟာလေးပါเนาะဟောခဲ့တဲ့တရားမာဆိုလို့ရှိရင်လေအာအဲကျမတို့ကအဝေးတွေ့မှာဆိုလို့ရုံနဲ့နာန်နဲ့ပေါ့เนาะ ယုံနဲ့နန်တဲ့အပေါ်ပါလေရုပ်တင်နန်နေပြောလို့ရှိရင်လည်းအဲဒါတွေအများကြီးဖြစ်မှာဆိုလို့လေကျမတို့မှာမျက်စီဟုတ်တယ်နော်မျက်စီလူတိုင်းမှာရှိတဲ့မျက်စီမျက်စီနှလုံးနှာတစ်ဖက်နှာခေါင်းရှားကိုစိတ်ပါနော်မျက်စီရမျက်စီရထွက်တာတွေရာမျက်စီရထွက်တာမျက်ရည်တွေ ပြန်ဘာတွေထွက်သေးလဲရှင်မျက်စိอ่ะထွက်တာမျက်ชีဟုတ်တယ်เนาะမျက်မျက်စိนานาอ่ะထွက်တာจ้ะတော့เลยจ้ะมา रु อ่ะนาอ่ะจ้าดาเนะดูนาอ่ะထွက်တာတွေอ่ะบาดิเลยณพาจีหึดเด้เนาะนครนครอ่ะထွက်တာเลยหนายีดินักจีดิเนาะจ้ะมา रु คันนาโกยอีเลยเนาะ ပါဇက်ဆိုလို့ရှိရင်လဲပါဇက်မှာဆိုရင်တွေးအချွဲအာတရေကျမတို့ရဲ့ဒီခနာကိုကြီးလေငါဆိုတဲ့ခနာကိုကြီးလေကျမတို့ဆွဲလာနေအောင်မှာငါ့ကိုများလို့ပြစ်ကြတယ်လေဟုတ်သလားမသိဘူးเนาะအဲ့ဒီမှာတကယ်တမ်းကြတော့ငါဆိုတာဘာမှလဲမျက်စိမျက်စိအထွက်တာမျက်ချီမျက်ရည်နာနာအထွက်တာနဖားကြီးနှာခေါင်းအထွက်တာနှာရည်နှက်ကြီး ဘစကတာတတရေရီနော်ပြီး वाय ခနာကိုကချွေးစီမထွက်ဘူးလားခနာကိုကထွက်နေတာပါလေကောင်းတာမွှေးတာကြိုင်တာရှိသလားရှင်မရှိဘူးနော်မြေစီနာနှခေါင်ရှာကိုကထွက်တာကလေကောင်းတာလေဘာမှမရှိဘူးချွေးတွေဟဲဒီခနာကိုကြီးကိုငါအမှတ်ပြီးတော့မွှေးကြောင်ဟဲသူနာကတာမွှေးနေတာပဲဆိုတော့မွှေးကြိုင်ရောင်းတဲ့ company တွေရပဲဟိုကဖြစ်တာလေ နော်အစည်းအဝေးတွေအောင်မြင်ကြတယ်တကယ်တမ်းကျတော့ကျွန်မတို့ခန္ဓာကိုယ်ကမွှေးလာရှင်ရေကိုနည်းရောင်မချိုးဘဲနဲ့နေကြည့်အောင်နော်ဟုတ်လားအရားလေးဒါကျွန်မတို့ကဒါကိုစင်ကျင်တာကဒါဝိပဿနာပဲရှင်ဒါလေးကိုသိနေရင်ကိုငါမဟုတ်တော့ဘူးငါဆိုတာမဟုတ်ဘူးလေကိုပိုင်နာကျွန်မတို့ကထင်နေတာကျွန်မတို့ပိုင်တယ်လို့ထင်တာ哦နော်ကျွန်မတို့ပိုင်နာဆိုရင်ဒီမြေလုံးလေးကကဲ ဘလောက် ठी မြင်းနေရမှာလဲရှင်အသက်40ကျော်လာရင်ဝါလာတယ်ဝါလာတယ်တိတ်ပြီးတော့ဒီလိုလေဒီလိုကြည့်ရနေပြီးတော့ဒီလိုဖြစ်သွားတယ်လေဟုတ်ပါသလားရှင်ကျမတို့ပိုင်တာကျမတို့ငားတာငားပိုင်တာဒါဆိုရင်ဒီမြက်လုံးလေးကိုမြင်းနေမှာပေါ်မြင်းစမ်းဟုတ်လားအဲ့ဒါလေး ठी ဆင်ကျင်နေရမှာဒီလိုဆင်ကျင်နေတာကအာဒီဒီလိုဆင်ကျင်နေတာအတွေးမှန်မှန်ဖြစ်နေတာကဒါကနော် အတွေးမှန်းလားအတွေးမှားမယ်အမြင်မှားမယ်အဲ့ဒီအတွေးတွေအမြင်တွေမှားမှအလုပ်တွေမှားပြီးတော့အပြောတွေမှားမှရှင်ဒါမကင်ရှစ်ပါလိဖះဟောခဲ့တယ်မကင်ရှစ်ပါပေါ့ဒါပေမဲ့အဲ့ဒီမှာကျမတို့ကအဲ့လိုမမြင်မဲငါကူငါရဲ့ပစ္စည်းငါရဲ့ဥစ္စာလို့ဆိုတဲ့ခါကျရင်အဲ့မှာပူကုန်တာမလားဒါလေးကိုထပ်တလဲလဲလုပ်တဲ့ခါကျရင်ကန့်ကြီးတဲ့ဟာလေးကသက်သာသွားပါရဲ့ นอ nestjs มาไต่เด้ nestjs มาอศีนะไต่เด้ไต่ไปได้น้า nestjs อ่ะตู้อันดูหนีตาเว้ยだใบแม้ดีมาอศีนะไต่แต่ขาจายอายุนติเสกเกลีเนี่ยเจ้าไอ้มาโลจินตะมัดหมู่เรอ้าไอ้กะนี่หนีแน่สิอ่ะนี่อ้าล่ะหนีแน่หาเรน้าแหละบาแหละตายอ่ะได้อตันโซตะมัดเด้บ่ตายอ่ะได้อตันโซด้อด้าผิดเด้หนีแน่คํามาแล้วโกจ่ายตาเลยหนีอ่ะยังไม่ชันอ้าล่ะไม่ไจกูล่ะ နေတတ်ဘူးလားကိုမမြင်မြင်တဲ့ဟာမြင်ရရင်ဟုတ်လားကိုမမြင်မြင်တဲ့ဟာမြင်ရတဲ့ခါကျရင်မနာစိတ်ကမချမ်းသာတဲ့ဟာတွေဖြစ်လာတာပေါ့ပူလောင်တဲ့ဟာတွေဒေါသတွေဖြစ်လာတာအဲ့ဒါလေးထက်တလဲလဲလုံးနေဖို့ပဲတခြားဟာတွေမို့ဒါလေးကနေ့တိုင်းမြည်နေတယ်ကြားနေတယ်ဟာလားနာအနှံ့อ่ะလေအမွှေးတဲ့အနှံ့လည်းရရင်တော့ဟုတ်တယ်နာနဲ့အနှံ့ကြတော့လေဘေးနားမှာချွေးတဲ့ချွေးနဲ့နာနဲ့လူလာထိုင်း อ๋อเจ้ามาสมอย่างตะขาห่านี่คันไหนเหมือนแม้ไอ้ช e on. so, ุยเนี li, ua, ari, ai, ai. ่ยหนาลาจ้ะยังเตยตึกเตยนี่ไม oh, oh, ah, ่คันจบเอ้หนหนลายตาบ่เนาะสร้อだส่วนโกแลปุ๊กกองดูแลปุ๊กกองมาเว้ยดีห่าเลี้มาไอ้หลูเลี้ผิดตัวจ้าได้อาการจ้ะยังด่าเลี้ก็แอ้อติเลี้เนี่ยอ๋อปุ๊กกองนี่บาล่ะอ๋องาไม่เข้ารู้ตาควบโทโลไม่ยาตาบ่เนาะเข้าป่ะตะล่ะชิง နော်ဒီပေါ်မှာဒီပေါ်မှာအမေတော်စမ်းမှုလဲရောက်နေပြီအမေတော်စမ်းမှုလဲမျှဝေပါအောင်ရှင်အမေတော်စမ်းမှုဒီနေ့လာပြနေပါအမေဓမ္မအမေကြီးမျှဝေပါအောင်ရှင်အမေထွေထူးတော့မရှိပါဘူးမနက်ကဟိုစင်ရဏာကျောင်းအမေတို့အရင်ဆုံးဆွန်းစလာောင်းတာစင်ရဏာကျောင်းတစ်ခုတည်းရှိတာပါအခုမှဆွန်းနေရအမေတို့ဘက်ကခုနှစ်ကျောင်းတောင်ကြွပါ အဲ့တော न न ့ဖဏဖဏချောင်းဖဏချောင်းကြွရတယ်အဒီနေ့တော့စင်ရဏာတော့လ <Okay, S 1> ှူပါတယ်စွန်တန်းပေါသမီးတို့ပျော်ပွဲလှူလို့ပဲလေဟုတ်ကဲ့ဟုတ်ကဲ့အဲဒါတနင်္ဂနွေတနင်္ဂနွေတော့အများကြီးကြွရတယ်ကြားလို့ပြောလဲ700ကျင်းနေပြီအခုတော့ကျောင်းနေအရန်များလို့သူလည်းမပြတ်လောင်းပါတယ်ခုနှစ်ချောင်းကြွတာတွေလည်းလောင်းပါတယ်ဟုတ်ကဲ့ပါမမမာပေငပိဂျက်လေးနဲ့ပါ หาเปงบิเจลีเนเกอเมปิゅทาเรกุตูริโหเลเหมญาตเวบอเมยีอาลองทัดตูทําเนี่ยอํายาจะบาสิโอเคบาจมารูอาลูตารุขอจ้าเนาะปิゅทาเรกุตูริตาตารุตาตารุตาตารุ ကဲပါအားကျမတို့တွေဒါဒီကုသူတွေပွားကြတာပေါ့နော်တယောက်ရဲ့ကုသူတွေကိုတယောက်ပွားကြတာပေါ့နော်ဩကျမကတွေးလူဒါနာ34ချိန်ပြုလုပ်ထားပါတယ်တွေးလူဒါနာ34ချိန်ပြုလုပ်ထားသလိုဒါနာကောင်းမှုကုသူအစွတ် 哦 नो ဘာတွေလှတာလဲလို့ပြောရအောင်ခါကျရင်စနေနေ့တိုင်းအာဆင်နယ်ကအကူတူတွေလှတယ်အသွေးတွေလှတယ်လို आ, ့သူများလိုအပ်တဲ့နေရာတွေကိုလည်းလှတယ်အခုဒီရှေ့ပတ်မှာကြာလို့ရှိရင်လည်းမတက်နိုင်နဲ့အာမိပါတွေကမတက်နိုင်ဘူးပေါ့နော်ဒီကလေးတွေတခါမှရှင်မပြရသေးတာကိုဟိုရှင်ပြဖို့အတွက်အဆီဇန်ထားပါတယ်ရှင်ရှင်ရောရဟန်းရော၁6ပါပါ เนาะอหลุริปิโลมเหมะสรุปว่าคาจาတော့လေအဲ့ဒီစိတ်တွေကကု து စိတ်တွေဖြစ်နေတဲ့ခါကြတော့လေအမှန်တမ်းမှာအာချိန်နဲ့မိပါတယ်အာဒီဒီစိတ်ကလေးเนี่ยရှင်သားရတာအာဒါဒါဒီလိုစိတ်ဖြစ်နေတဲ့အချိန်မှာလဲကု து တွေပွားတာပေါ့เนาะဟုတ်ကဲ့ပါပြီးတဲ့ခါကြတော့အာဒါနာကု து တွေရှိတယ်လို့ဟို ဒါနာပြီးွားရင်တီလာပေါ့เนาะတန်းစီလိုက်တဲ့အခါမှာဒါနာကုသိုလ်ပြီးွားရင်တီလာတီလာကြတော့တက်ခိုး၊လိညာ၊သူ့အင်အားဖြတ်၊တေရ်တောက်ချင်းမ၊ရှောင်းချင်းမဤငါးပါးတီလာကိုစောင့်တည်ပါတယ်။စောင့်တည်ပြီးတဲ့အခါကျရင်ဘာဝနာကုသိုလ်ပေါ့เนาะဘာဝနာကုသိုလ်ကြတော့မေတ္တာပို့မေတ္တာပို့တဲ့အခါကျရင်လေလေရှင်မေတ္တာကိုကျမရအောင်ပို့ပါတယ်။နေရှင်မေတ္တာဆိုတာလေကျမတို့ကဒီလိုတရားထိုင်မှမဟုတ်ဘူး။ဒီလိုထိုင်နေမှမဟုတ်ဘူး။အာ နာလေးဟိုဘယ်လို komma လဲတီးတန့်ဖျားရှိမှာထိုင်နေမှမဟုတ်ပဲねထမင်းစားမယ်ဆိုလဲထမင်းမုတ်ကလေးစားရင်လေဒီမုတ်ကလေးကိုစင်ကျင်လိုက်တာလို့မျိုးပေါ့နော်ဒီမုတ်ကလေးဖြစ်လာဖို့ဘာរីပါတယ်လေ ဘာរីပါတယ်လဲဆိုလို့ချင်းဒီမုတ်လေးဂျု आ, ံနဲ့လုတ်တဲ့မုတ်လေးဆိုရင်ဂျုံဆိုင်ခင်းအနေမှာတစင်ဟာလားဂျုံဆိုင်တဲ့ဂျုံလုတ်သားတွေပေါ့နော်ဒီမှာလဲဟာသူ့ရဲ့လဲတဲ့မှာစိုက်တဲ့စိုက်ပြီးွားရတဲ့အခါကျဒီဂျုံမုတ်ဖြစ်လာတယ်မျိုးလုံးတော့မြန်အောင်လ اية အဆင်စင်ပေါ့နော်အားလုံးတတ်ဆိုင်သူများချမ်းသာချမ်းသာကြပါစေ ဒီမုန်းเน่ปัดตัดได้หลูยญาจ้ํามาจาบาซิช้ําน่ะบาจาบาซิสุเมตตาဖြစ်ทွားပါတယ်အဲ့ဒီမှာเมตตาဖြစ်ทွားပြီးတဲ့ခါမှာဩသုံးဆောင်ပြီးတဲ့ခါမှာလည်းဒီခန္ဓာကိုကြီးมาအာသုံးဆောင်ไล่တယ်เนาะသုံးဆောင်ပြီးွားတဲ့ခါจาတဲ့ခါจาລະအဲ့ဒါเมตตาဖြစ်ทွားတာဗောเนาะပြီးွားရင်ကုตุတို့มาไอ้เมตตาอ่ะนี่ပြီးတော့เมตตาကกรรมพันธุ์ဖြစ်တယ်เนาะคุณะကอรหันยุไล่ตาอ่ะလည်းဗုဒ္ဓโนตริกรรมพันธุ์ဖြစ်ပါတယ်เนาะဒီกรรมพันธุ์ကိုအမြဲတမ်းຈင့်နေတဲ့ခါจာလို့ရွှေရှင်လဲเนาะဩ तू อ่ะ ပြီးပြင်းနဲ့တိုးလာတယ်။ဝိပသက်နာကိုပြောင်းတဲ့အခါကျရင်လည်းအယမ်းမြန်ပါတယ်။မြန်ပါတယ်နော်။ရိုးရိုးလက်ပစ်ကူးတာနဲ့လှေလေးပေါ်ကသွားတာနဲ့ဆက်လေလေးနဲ့သွားတယ်လို့ပေါ့နော်။လမ်းလျှောက်ပြီးတော့လှေကားကိုတက်တာနဲ့ဆက်လေကားနဲ့တက်တယ်လို့ပေါ့နော်။꽥တယ်လို့လေး꽥ပါရဲ။ဒါကအချိန်တိုင်းဖျားချိမှာထိုင်နေပြီးတော့လုံမလေးအဲကျွန်တော်တို့တွေကတစ်နှစ်မှကြံလေးပိတ်ရက်လေးမှတရားထိုင်တာတဲ့ဆိုင် need ไหน need ไหนအဲ့လိုဆွသွားဖို့အတွက်တိုက်တော်မရစီကျမကတော့နေတိုင်းနေတိုင်းရသမျှလေးကိုလုပ်ပါလေ။အော် mouse ကနှိုင်းနေတော့ click နေရင်လေအရန်လို့တရိရရင်အရန်လို့ရွတ်တယ်။အရန်ဩကဘာကဘာသားအပေါင်ကျမချမ်းသာကြပါစီ mouse ဆိုပြောလိုက်ရင်လေကွန်ပျူတာအသုံးပြုရခါကြရင်လေပြည့်စုတင်စီရနော်ဒီကွန်ပျူတာဖြစ်လာဖို့အတွက်အစ်စစ်နေအများအကုန်လုံးပါဝင်နေတယ်မီးလာတာဟောမပါဘူးလား ဒီနေ့အသုံးပြုရဆိုလို့ရှိရင်လေဒီနေ့ဟာလေးကိုဆင်ရင်ကြည်အောင်အော်ဒီနေ့ဖုန်းနဲ့ပဲ join join ကွန်ပျူတာနဲ့ပဲ join join ဗာနဲ့ပဲ join join internet internet ရနေတာလေကျေးဇူးတင်ရတာပဲဖုန်းလေးရနေတာလေကျေးဇူးတင်ရတာပဲဒီလိုဂျုံဆုံရတဲ့ဒီလို zoom လေးနဲ့ဟာလာဒီလို swing ring ရတာလေကျေးဇူးတင်စရာပါပဲအော်တက်ဆိုင်လူများဂျမ်းမာဂျမ်းမာကြပါစီကဘာသူကဘာသားအားလုံးဂျမ်းမာဂျမ်းမာကြပါစီဒီလိုတက်ဆိုင်လူများဆိုတဲ့ခါမှာအခုဒီလိုရှိနေတဲ့ဟာအသုံးပြုနေတာကျေးဇူးတင်ရအောင်လားရှင် ဟုတ်တယ်မလားဒီလိုကျွန်မပြောချင်ပေမဲ့မီးကလည်းမလာဘူးဖုန်းကလည်းဗတီမရှိဘူးမီးမလာရင်တော့ဖုန်းဗတီရှိရင်ရသေးတယ်လေနော်ဖုန်းကလည်းဖုန်းကလည်းဗတီမရှိဘူးမီးကလည်းမလာဘူးအဲအဲ့အရာဒီအားလုံးမှာမအင်တာနက်ကလည်းမရဘူးဆိုတာကလေအင်တာနက်ဆိုတာကလည်း Wi-Fi ရှိရှိမဲ့ Wi-Fi မရှိရင်ဖုန်းမိုဘိုင်းဒေတာကလည်းမရဘူးဒီမိုဘိုင်းဒေတာတွေကအရင်တော့မရှိခဲ့ဘူးမဟုတ်လားအိုက်တာတွေလည်းကျွန်တော်တို့ကမကြုံခဲ့ရဘူးလားအဲ့တော့ຕົ้งွေးရတာဂျေဇုတနေရမကောင်းလားရှင် โอ้ดีโลလေးลุกขึ้นย่านနေတာဟိုဒီတော့လေးရနေတာဒီတည်တဲ့အမတာမှကောင်းတဲ့အခွင့်အရေးတခုပါလားရိုးရိုးဟာလာရုပ်ရှင်ကြည်နေတာဂိမ်းကစားနေတာတက်ဆိုင်အခုဒီလိုလေးလောရတာလေးရလေဒီလိုអော်ကိုယ့်ရဲ့နေ့စဉ်ဒီဘွားလေးအဖြစ်လာတဲ့လူသားဘွားရလာတဲ့အချိုးရှိတဲ့ဟာလေးမှာဒီလိုဆင်ញင်လိုက်တယ်ဆိုလို့ရှိရင်အချိုးမရှိဘူးလားရှင်အဲ့ဒါတွေက သူကြပါရယ်ကိုယ့်ရဲ့စိတ်မှလည်းလေအာပူလောင်မှုကင်းတာပေါ့နော်ဟိုဖိလီသားရိအားလားဟိုလိုချင်တမတ်တာကြီးနေရဆိုလို့ရှိလျင်အဲ့ဒီလိုချင်တဲ့ဟာတွေကမှလည်းအာပင်ပန်းတယ်လေအာဥမာတချို့ဆိုလို့ရှိရင်အပန်းပြေတယ်ဆိုပြီးတော့ခยีသွွားကြတယ်ခยีသွွားကြတော့လေခยีသွွားတဲ့ခါမှာပင်ပန်းတဲ့ဟာတွေပြီးတော့ပြန်လာတော့ချီကုန်လက်ပန်းတွေကြာပြီးတော့အဲဒီအနားယူတဲ့အခါမှာဒီတရားနဲ့အနားယူတတ်စင်ကြပါလေဒီတရားလေးနဲ့အနားယူတဲ့ခါကြရင်လေ အပေါ်သာစိတ်ကိုဟိုပေါ့ပါသွားသလားကုကုကိုစစ်စေးပါအအခုဒီလိုလေးစင်ကျင်လိုက်လို့စိတ်ကိုပေါ့ပါသွားလားစစ်စေးကြည့်ပါအအဲ့ခါကြလို့ရှိရင်ဘာကွာလဲပေါ့နော်အဲ့လိုစစ်စေးလိုက်လို့ကွာတဲ့ဟာလေးကိုရစီကြမှာတယ်နှိုင်းရင်ကြည့်ပါမနေရနဲ့ဒီနေ့နဲ့မနှက်ပြန်နဲ့နှိုင်းရင်ကြည့်ပါအာဒီနေ့ဒေါ်တီတီဆွေတီမနှက်ပြန်ကြတဲ့ခါကျရင်ဒီလိုလေးလှုပ်လိုက်တော့ โกบี au, tha, ta, ta, la, ้တ the so like so, ေ <S <S ာ့တတ်တာသွားလာလူရဲ့လူရဲ့ဟိုကိုယ့်ရဲ့ဟိုမှာအခုဆိုကျွန်မဆိုရင်လေးနာပောက်ွားချက်မှာမကောင်းတာနက်ဂေတစ်ပြောမယ့်လူတွေစကားကျွန်မမခံနိုင်တော့ဘူးအိုးဘာဖြစ်လို့လဲဆိုတော့ဘွားကလဲတူလာတော့လေတိတ်နားမထောင်နိုင်ရဲ့နားမထောင်နိုင်တော့ဘူးပဲဟိုဟာဖြစ်လိုက်တယ်ဘာဖြစ်လို့လဲဆိုတော့လေဘွားကအရန်တူတောင်းလုံးมาတယ်မနဲ့ပြန်လဲမတိကြရတဲ့အခါကြတော့လေတေကြတဲ့ဟာလေးကိုထုတ်ပိုးတာဘောเนาะဟုတ်ပြီအဲ့ဒါဆိုရင်ဆက်ပြီးတော့ပြန်ပြီးတော့လေ့ကျင့်မယ် မြက်လုံးကထွက်တာမျက်ချီဒီမြက်လုံးကငါမြက်လုံးလို့ပြောလို့ရသလားငါမြက်လုံးလို့ပြောလို့ရပါသလားရှင်မရဘူးငါမြက်လုံးဆိုလို့ရှင်မြင်လို့ပြောမှာပေါ့မအိတ်ချင်းနဲ့ပြောလို့ရလားအာမြင်လို့ပြောလို့ရလားအခုဆိုကျွန်မဆိုရင်အရင်တော့ငါမျက်မှန်မလိုဘူးအခုဆိုမျက်မှန်ပါမှမြင်တော့တယ်ဒါဆိုကို့ဟာမဟုတ်လို့ကိုမျက်လုံးမဟုတ်လို့ကိုမပိုင်လို့ကိုထိလို့လို့မရတာမဟုတ်လားရှင်ဟုတ်တယ်เนาะ ทีม滅ลงอ่ะแล้วถอดนี่ดา滅ชีเนี่ย滅เยเนี่ยหุล่ะเนาะอ๋อเออไอ้อะนี่อ่ะนี่ก็เลยเฉิงใต้ตาตะคู่นี้หนีไม่ได้อ่ะแล้วกูหาไม่เข้าแต่คาจะแต่คาတော့ตะโชโซไม่มีอ่ะတော့กูดิอัตชั่นนี้เซมมาเว้ยไม่มีหนีอ่ะတော့หนีหนีอ่ะลูกเลยเจซุติญอ่ะบาเดหนีหนีอ่ะลูกเลยเจซุติญอ่ะเฉินนี่ปี้ลูกป่ายสั่นย่ะเด滅ลงนานาอะคู่ฮล่ะจ้าได้ลูกရှိတယ်ไม่จ้าได้ลูกရှိတယ် အချီနေပြီလို့ကြားနေရတယ်။နားကထွက်တာလဲနဖာကြီးကိုပိုင်နာမှမဟုတ်တာ။ဟုတ်တယ်နော်။ရှားကြတော့လဲကြည့်ဦးဒီမှာနော်ရှားဒီမှာရှားထွက်တာတွေကလဲဒီမှာဒီမှာကြည့်ဦးရှားထွက်တဲ့ဟာတွေကလဲကောင်းတာထွက်သလား။နော်ဒါလေးကိုမြေရဲ့တန်းစင်ကျင်သွားရင်ဒီဟာမှာအဆင့်ပြေသွားပါလိမ့်မယ်။အဓိကကကြတော့အဓိကကကြတော့ကျမတို့ကမျက်စိနာနှာခေါင်းရှားကိုစိ ဒီဟာလေးတွေကိုစောက်ရှောက်ပို့ဒီဟာလေးတွေကိုစောက်ရှောက်ဆိုတာတွေ့ညิดတာပေါ့ငါငါဟာငါဥစ္စာဆိုရဲမျိုးဒါမျိုးမထားပဲ ਨੇ ငါဟာငါဥစ္စာဆိုတာမပိုင်လို့တာကျမတို့ control လုပ်လို့မရတာပေါ့ရှင်နားလေကိုဟောင်ကိုဆိုလို့ရှင်ကောင်းတာတွေပဲကြားခြင်းတယ်ဆိုပြီးတော့ control လုပ်လို့ရမှာပေါ့အခုတော့ကောင်းတာလဲကြားရတဲ့မကောင်းတာလဲကြားရတယ်မလားဒီပုံမှာကက်ညิดတာမပါဘူးပဲလို့ပါတယ်မျက်လုံးอ่ะလဲအတူတူပဲမျက်လုံးอ่ะဆိုလို့ရှင်လဲ အလားကိုကိုယ့်ရဲ့မျက်လုံးဆိုလို့ရှိရင်ကောင်းတာတွေပဲမြင်နေတယ်မကောင်းတာမမြင်ချင်ဘူးလို့ပြောလို့ရလားမြင်နေရတဲ့အချိန်မှာအကုန်လုံးကိုကောင်းတာတွေရောမကောင်းတာတွေရောဝင်နေတဲ့တိုက်နေတဲ့အခါအဲ့ဒီမှာကန့်ညှမှုမဖြစ်ဖို့ပဲလိုပါတယ်ကန့်ညှမှုဆိုတော့အခါကျတော့အော်ဝိပတနာလို့ပြောတယ်အရှိဝေးကြီးလားအရှိဝေးကြီးလားဆိုတော့အရှိဝေးကြီးမဟုတ်ဘူးတရားရှာကိုယ်မှာတွေ့လို့ပြောကြပါတယ်တရားရှာကိုယ်မှာတွေ့လို့ဖရာခေါ်ခဲ့ပါတယ် အော်ဘီကိုယ့်ရခန္ဓာကိုယ်မှာပဲတရားရှိတာလို့ပြောတော့မျက်လုံးကလည်းမျက်လုံးကလည်းကိုပိုင်တာမဟုတ်လို့တာ control လုပ်လို့မရတာဗော။နားကလည်းကိုပိုင်တာမဟုတ်လို့တာ control လုပ်လို့မရတာဗော။ရှားကလည်းကိုပိုင်တာမဟုတ်လို့တာ control လုပ်လို့မရတာဗော။ခန္ဓာကိုယ်ကလည်းကိုပိုင်တာမဟုတ်လို့တာချွေးမထွက်နဲ့လို့ပြောလို့ရလားမနမ်းနဲ့လို့ပြောလို့ရလားလုတ်လို့ရလား။ဒီခန္ဓာငါးပါးဒီခန္ဓာကိုယ်ကြီးမှာကံလားမျက်စိနားနှာခေါင်းရှားကိုယ်စိတ်မှာ ကုန်ထုံးမလို့လို့မမရတာဒါလေးကိုကျွန်တော်တို့ ਆ ဆင်ကျင်တဲ့ဆိုဒါဝိပัตနာဖြစ်ပါတယ်เนาะအကျဉ်ဆုံးဘုရားကခေါ်ခဲ့တဲ့နေရာမှာရှင်သာရိပုတ္တရာကိုခေါ်ခဲ့တဲ့နေရာမှာအကျဉ်ဆုံးတရားဆိုပြီးတော့ခေါ်ခဲ့တဲ့ဟာပါဒါလေးကိုအာထုတ်သွားတယ်ဆိုလို့ရှိရင်တောဒဘံတရာကံအနာကံဒါလေးကိုအလုံးတစ်စင်းချင်းစီရပါဘာတောဒဘံဖြစ်ဘူးရရင်လည်းဒါပဲဆက်ကြည့်ရမှာတဲ့ဒါပဲဆက်ကြည့်ရမှာတဲ့ တော်လာပါတရာကအနာကန်ရဖို့အတွက်ကိုဒါကိုပဲဆက်ပြီးတော့သွားမှာဟုတ်ပြီဒါဆိုတော့ငါကိုငါ့ဥစ္စာငါးပိုင်နာမဟုတ်ဘူးဒါဒီမချစ်ရအောင်မခင်ရအောင်မနစ်တတ်အောင်ဆိုတော့ဟာလာဒါဆိုတော့အဲ့ဟာတွေအကုန်လုံးစွန့်လို့ရမှာလားတားသမီးတွေစွန့်လို့မဟုတ်ပါဘူးတဲ့မဟုတ်ပါဘူးတဲ့ဘယ်လိုမျိုးလဲဆိုလို့ရှိရင်တားသမီးနဲ့မိဘနဲ့ဆိုတဲ့အခါမှာတားသမီးတွေကိုစွန့်လို့အခုပိုင်းဆိုင်မှုတွေစွန့်လို့မဟုတ်ပါဘူးတဲ့အဲ့ရမှာ တွယ်ကြီးတဲ့စိတ်ကလေးကိုပဲဖျက်ရမှာပါတဲ့ဘလို့တွယ်ကြီးတဲ့စိတ်လဲဘလို့တွယ်ကြီးတဲ့စိတ်လဲလို့ပြောတဲ့ခါကြလို့ရှိရင်ဆက်ကူလေးနှစ်ရွက်ဆက်ကူကြီးရှိတယ်ဆက်ကူကြီးထတ်ထားတယ်ကတ်နေလားဆက်ကူချင်းချင်းอ่ะမကတ်နေပါဘူးတဲ့တွယ်ချင်းချင်းသူကသူရှင့်နေတာပဲခွာလိုက်လို့လွယ်လွယ်လေးဒါပေမဲ့ဆက်ကူကြီးแท้မှာဆက်ကူကြီးချင်းချင်းကြားမှာကော်လေးကတ်လိုက်မယ်ဆိုရင်ဆွဲခွာရင်ပါဖြစ်လေ ပြဲသွားတာတော့မဟုတ်ဖြစ်ဘူးလားအဲအဲ့လိုမျိုးပဲတဲ့ကတ်လိုက်တဲ့ခါကြတဲ့ခါကြတော့အဲ့ကတ်တဲ့ဥစ္စာတန်ရုံးစဉ်ဖြစ်ပါတယ်တဲ့အဲ့ဒီတန်ရုံးစဉ်လေးကိုပဲအဲ့ဒီတန်ရုံးစဉ်ကိုပဲဆင်ကျင်ပြီးတော့ဖျက်တော့မှာဖြစ်ပါတယ်တဲ့တားသမီးတွေရှိတယ်တန်ရုံးစဉ်ကိုပဲချီနှောင်ထားတာကိုပဲ ထောက်ရမှာပါ။ဆရွယ်လေးနဲ့ရွက်ကသူ့အန်သူရှိနေတာပါပဲ။အဲ့ဒီးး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 း ဆိုတဲ့ခါကြတော့ကျမတို့ကဘာပဲဆင်ခြင်ုံပဲလေမျက်စိမှားကြလေဩမျက်စိနားနှာခေါင်းရှာကိုယ်စိတ်မှာဖြစ်လာတဲ့အစင်းအာယုံနဲ့တိုက်လိုက်တဲ့ခါမှာတွယ်ညှိတဲ့စိတ်တွေကိုပဲဖျက်တော့အောင်မှာဖြစ်ပါတယ်ဩမြည်လာတယ်ဩမြည်နေမြည်နေဆိုမြည်နေနေနဲ့ပဲယက်သွားတာလေဩမြည်တဲ့ခါမှာအခုဒီမှာလာနာကြတဲ့လူတွေတန်းမှာအခုဆိုလို့ရှိရင်အရန်များလုံးနဲ့အရန်များလုံးနဲ့ဆိုတော့ Facebook တွေ Internet တွေရလာတော့ ကောင်းတာနဲ့ဆိုးတာနဲ့ကဘာလဲလို့ဆိုတဲ့ခါကြတော့ကောင်းတာကဒီလိုမျိုးတွေဆွေးနွေးလို့ရတာပေါ့နော်ဒီလိုမျိုးတွေမျှဝေလို့ရတာပေါ့နော်အော်မကောင်းတာကဘာတွေလဲဆိုတော့ကျမတို့ကိုလိုချင်စိတ်တွေမများလာနေဘူးလားအာရွှေတိုင်တွေကလည်းအလွယ်တကူဝယ်လို့ရတယ်စိန်တိုင်တွေကလည်းအလွယ်တကူဝယ်လို့ရတယ်ပုံပစ္စည်းတွေကလည်းအလွယ်တူမျိုးလုံးရှိမှမြင်လာတော့လေမရက်နိုင်ရင်လိုချင်စိတ်ဖြစ်သွားတဲ့ခါကြတော့အဲ့မှာပြဿနာတက်တာပေါ့ ဟုတ်လမ်းดีဦးเนาะအဲ့မှာဆိုလို့ရှိရင်ဒီဟာကဖျားဟောခဲ့တဲ့တရားတွေဖျားဟောခဲ့တဲ့တရားကိုဟောလာအော်ဒီဖျားရဲ့တားတော်တွေကအဲဆောင်လာပြီးတော့မျက်ဝေတဲ့ဟာတွေကိုကျမကဒီမှာရှိတဲ့ကျမရဲ့ခြေဆုရှင်နေเนาะကျမရဲ့ဒီဟာလေးကိုမျက်ဝေတာလေးကိုနားထောင်ပြီးတော့ဒါကဘွားဘွားအတော်ဆက်ခဲ့တဲ့အမျိုးတွေကိုကျမခြေဆုဆက်ခွင့်ရလို့အရန်ခြေဆုတင်ပါတယ်เนาะမျက်စီက မျက်စီကထွက်တာမျက်ချီနားကထွက်တာနှာနားကထွက်တာနဖာကြီးနှာခေါင်းကထွက်တာနှက်ချီเนาะဒီမှာဗစက်ကထွက်တာဗစက်ကထွက်တာသလိတ်တွေအချွဲတွေအကြည့်တွေတရေတွေခနာကိုအထွက်တာချွေးတွေအဲ့ပြီးစိတ်မာဆိုလို့ဆိုရှင်လဲဒီမှာကောင်းရင်ကောင်းတာမြင်ွားတဲ့ကောင်းတာကိုခံစားလိုက်တယ်အခါကြရင်ကောင်းတဲ့စိတ်ဖြစ်တဲ့မကောင်းတာဆိုဒီမှာတွယ်ကြီးတဲ့ဟာလေးတွေမရှိဘူပဲ နော်တွေ့ကြီးရာလေးတွေကိုစင်ရင်ဘို့ဖြတ်တော့နိုင်ဘို့ဟုတ်ပြီဝိပဿနာတွေလုပ်တယ်ဆိုတော့ဟာလာကို့ ਨੇ အဲတော်ဆက်တဲ့သားသမီးတွေကိုဖြတ်တော့မှာလား노အဲ့လိုမဟုတ်ပါဘူးသားသမီးတွေပေါ်မှာတွေ့ကြီးတဲ့စိတ်ကလေးမထားဘို့ပါသားသမီးတွေပေါ်မှာတွေ့ကြီးတဲ့စိတ်ကလေးခြိနှောင်တဲ့စိတ်ကလေးမထားဘို့ပါနော်သားသမီးတွေဒီလေ သူဘွ uh ane, uh are, on, u, ာဒုက္ခနာနဲ e ့သူရောက်လာတယ်အကေ ari, ာင်းဆုံးပြုစုစေ ne, ာင့်ရှောက်ပေးတယ်အ e ဲသူတို့မှ e ာလည် o, းသူတိ o, ု ab ab u, so ့ရဲ့ကုသူတွ go, ေအကုသူတွေနေရောက်လာတာဖြစ်ပါတယ်ကျမတို့ ਆ မိဘအနေနဲ့စောင့်ရှောက်ပေးမယ်အကောင်းဆုံးပြုလုပ်ပေးမယ်အကောင်းဆုံးဖြစ်ဖို့မေတ္တာတွေနဲ့စောင့်ရှောက်ပေးမယ်အတော့ရွတ်ဖတ်ပူဇော်ပေးမယ်ဟလာစောင့်ရှောက်ပေးမယ်ဒါမျိုးတွေရလုပ်ပြုံကလွဲပြီးတော့ပူလောင်နေလို့ဘာမှလုပ်လို့မရပါဘူးဆိုတဲ့ဟာလေးကိုဒါလေးကိုဖျားခြင်းဟောကြားခဲ့တဲ့ဟာဒီတည်းအာနေပြီးတော့မှတ်သားထားတာလေးတွေ ကိုအားထုတ်တဲ့ဟာလေးတွေကိုကျမရဲ့မေဆွေတွေဒီမှာဓမ္မမေဆွေတွေယေစုရှင်နေကိုမျှဝေခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့။အဲ့ဒါဆိုလို့ရှိရင်ကျမတို့ခဏတာခဏเนาะကျမတို့အတူတူအားထုတ်ကြရအောင်။မျက်စိလေးမျှပြီးတော့ကျမတို့ဗာလေးလုံမလဲဆိုရင်ခန္ဓာကိုယ်ကိုအရင်ဆုံးဖျားအောင်လှူကြရအောင်เนาะ။ကျမကပြောပေးနေပါမယ်။အဲ့ဒါလေးကိုစိတ်လေးအာယုံပြူပြီးတော့ အောင်ပြို့ပြီးတော့နေပေးပါเนาะဟုတ်ကဲ့ပါစမတော်ရဲယုံဏနှစ်ပါးကိုဘုရားရှင်အားလူပူဇော်ပါဤဘုရားရှင်အားလူတန်းပါဤဘုရားဤခန္ဓာငါးပါးယုံဏနှစ်ပါးကိုဗုဒ္ဓမြတ်စွာဘုရားကိုလူတန်းပါဤဘုရားလူတန်းပါဤဘုရားဟုတ်ကဲ့ပါလူတန်းပြီးွားတဲ့ခါကြာလို့ရှိရင်အလက်လေးကိုအဆင်ပြေအောင်เนาะ အော်ဘဲလက်ပေါ်မှာညာလက်လေးကိုထပ်ပြီးတော့တက်တော့တက်တာပုံစံလေးနဲ့ထိုင်လိုက်ပါဟုတ်ကဲ့ပါလယ်ပင်လေးကိုလယ်ပင်လေးကိုတဲတဲလေးထိုင်လိုက်ပါရှင်ထိုင်လိုက်ပါတက်တာတို့လေးထိုင်လိုက်ပါထိုင်ပြီးသွားတဲ့အခါကျရင်ကျမတို့မအားလို့မလဲဆိုလို့ရှင်အသက်ကလေးခြူရအောင်အရင်ဆုံးဝင်းလေးထွက်လေးလေးခြူကြရအောင်ရှင်ဟုတ်ပါပြီနှာခေါင်းကနေပြီးတော့အသက်လေးကိုရှူသွင်းလိုက်ပါ ဟုတ်ကဲ့ပါအသက်လေးဖြူသွင်းလိုက်ပါဖြူသွင်းမယ်ဖြူထုတ်မယ်ပုံမှန်လေးပဲကျမတို့တစ်သက်လုံးအသက်ဖြူလာခဲ့ကြရတယ်ဒါပေမဲ့တတိမထားမိဘူးအသက်ဖြူသွင်းတယ်ဖြူသွင်းမယ်ဟောပြီဖြူထုတ်မယ်အဲလုံးမဖြူပဲနဲ့ပုံမှန်လေးပဲဖြူပါတက်ဖြူသွင်းမယ်ဖြူထုတ်မယ် ပုံမှန်လေးပဲအသက်ရှူသွင်းပါအဲ့ဒီမှာတစ်ခါတစ်လေကျရင်အခုမှသတိထားလိုက်တဲ့ခါကျရင်မောတတ်ပါတယ်ရှူတာတကွပဲသတိထားလို့ရရင်ရှူတာတကွပဲသတိထားပါပုံမှန်တော့အသက်ရှူနေတာပဲဒါပေမဲ့တစ်ခါတစ်ရံမှာကျမတို့ကအသက်ရှူသွင်းရှူထုတ်တဲ့အခါမှာသတိထားပြီးလှုပ်လိုက်တဲ့ခါကျရင်အဲလှုပ်ရှူတာလိုမျိုးဖြစ်ပြီးတော့မောသွားတတ်ပါတယ်ရှူသွင်းတာလေးကိုပဲသတိလေးထားလိုက်ပါ အသက်ရှူပါမယ်ဖြူသွင်းမယ်ပုံမှန်လေးပဲဖြူသွင်းပါမယ်ဟုတ်ပါပြီအသက်ရှူပါမယ်နော်အသက်ရှူသွင်းပါမယ်ဟုတ်ပြီကဲအသက်လေးဖြူပြီးွားတဲ့ခါကျရင်ခနာကိုလေးကို short ချလိုက်ပါခနာကိုလေးကို short ချလိုက်ပါအချိန်လေးတက်နေတာလေးလေး short ချလိုက်ပါ တနေကုန်ပြုတ်လုပ်ခဲ့တာလေးတွေ short ချလိုက်ပါရှင် short ချလိုက်ပါခေါင်းကနေပြီးတော့ခေါင်းကိုနည်းနည်းလေးအအောင်ပြုတ်ပေးပါဦးခေါင်းပိုင်းကိုအအောင်ပြုတ်လိုက်ပါငယ်ရိတ်ပိုင်းကိုအအောင်ပြုတ်လိုက်ပါရှင်ငယ်ရိတ်တက်တက်ကိုအအောင်ပြုတ်လိုက်ပါအအောင်ပြုတ်လိုက်ပြီးရတဲ့ခါကျရင်အအောင်ပြုတ်လိုက်ပြီးတဲ့ခါကျငယ်ရိတ်တက်တက်လေးကိုသဘေနေနဲ့လေးငယ်ရိတ်တက်တက်လေးကိုအအောင်ပြုတ်လိုက်ပါအအောင်ပြုတ်လိုက်ပြီးတော့အဲ့နောက်မှာတင်းနေတာရှိရင် short ချလိုက်ပါ တင်းနေတာရှိရင်ျျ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  တကယ်လို့တတိထားမိတယ်တင်းနေတယ်ဆိုလို့ရှိရင်လေဇပင်ဖြီချလိုက်လို့ရပါတယ်เนาะတကယ်လို့လေကိုကတတိထားလိုက်တော့မှလေဇပင်နေတင်းနေတတ်ပါတယ်ဒီခါလေးကြာရင်လေအအောင်စိုက်ကြည့်ပါအအောင်စိုက်ကြည့်တော့တချို့တွေကဇပင်စီးထားတဲ့ခါမှာအိုင်တုံးကမတင်နေမတိပါဘူးတင်းနေမှတိတဲ့ခါကျရင်လေဇပင်စီးထားတာကိုဖြီချလိုက်လို့ရပါတယ်တင်းနေသလား short ချလိုက်ပါစိတ်ကိုအအောင် short ချလိုက်ပါရှင်ဟုတ်ကဲ့ပါအအောင် short ချလိုက်ပါ ပြွာတဲ့ကောင်မနှစ်ဖူးအောင်ဆိုင်ကြည့်ပါနှစ်ဖူးမှာတော့တင်းနေသလားရှင်ဟုတ်တယ်အအောင်ဆိုင်လို့မရရင်လက်ကလေးနဲ့စမ်းပြီးအောင်ဆိုင်ကြည့်လက်ကလေးနဲ့အောင်ဆိုင်ကြည့်စားကြည့်စားကြည့်တဲ့ခါကျရင်မျက်ခုံးကြားကလေတွန့်နေပြီလားတချို့ဆိုလေငငယ်ရွယ်နဲ့မျက်ခုံးကြားမှာတွန့်နေတာတွေအရာကြီးတွေဖြစ်နေရနော်အဲ့နေရာလေးကိုအောင်စားပြီးလက်ကလေးနဲ့ခြေကြည့်ပါကျမတို့ကမတိဆိုင်နဲ့အာမျက်ခုံးကိုကြုံထားမိတယ်အဲအဲ့အရာတွေကလေ ဟုတ်ကောသတိမှားတဲ့ခါကြတော့လေအဲ့အရာတွေတင်းနေတာတွေ့ရလိမ့်မယ်နော်ဟုတ်ပြီမျက်ကုန်းလေးတင်းနေတယ်ဆိုရင်လက်လေးနဲ့အသာလေးဖြည်းဖြည်းလေးဖြည်းကြည့်ပေးပါဖြည်းကြည့်ပေးပါဟုတ်ပြီနော်ဖြည်းကြည့်ပေးပါအော်အဲ့ဒီမှာတင်းနေသလားဟုတ်ပြီဟုတ်ပြီအဲ့အဲ့ကောင်နေမှာချင်းမျက်ကုန်းကနေမှာလက်လေးသစ်ပေါ့နော်ဆင်းလိုက်တဲ့ခါကြတော့မျိုးလုံးနဲ့နှာခေါင်းပိုင်းပါမယ်မျိုးလုံးနဲ့နှာခေါင်းပါ myaung lee le yoe tin ni la chi san myaung lee le ga kuna a pyaw de nga ma pai ne myaung kuna nga pai ne so yin control lou lo ya ma bo houte de no nga pai ne so ma mhong ne he min min aw aku myaung a le nga ma pai ma bu ke tin ni la myaung lee wo chi la shoe cha la shoe cha la aw nakan lee de nakan lee de nakan jaw lee de le chi la aw aw chi la tin ni de la shoe cha la pai shoe cha la pyu a lo shin naw ta นครနေပြီတော့လက်လေးတစ်ဆင်းလိုက်ပါဆင်းလိုက်တော့ဗဇက်ပိုင်းကိုရောက်သွားပြီဗဇက်မှာလဲကြည်စမ်းဒီဗဇက်ကလေဩစားတယ်เนาะစားလို့ရလို့လဲကျေးဇူးတင်ရတာပါရှားလဲစားလို့ရလို့ကျေးဇူးတင်ရတာပါเนาะဒီမှာနားနေဟုတ်တယ်တင်းလာအကျော်ရရှော့ချလိုက်ရှော့ချလိုက်ဩကျဲအရည်ပြရတာ ਨੇ ပြုံးပြရတာ ਨੇ ပြောစကားတွေပြောရတာ ਨੇ မောတယ်เนาะဒီမှာအကျော်រីအကျော်အချင်းနေအဲ့မှာရှော့ချလိုက်ပါ ဟုတ်တယ်နော်အဲ့မှာတင်းနေတယ်လို့ထင်တဲ့အားလေးတွေကိုလေကိုဘကကိုအောင်ဆိုက်လို့မရလို့ရှိရင်လေလက်ကလေးနဲ့နည်းနည်းဟိုကဖြစ်လိုက်ပါဟုတ်တယ်နော်ရပြီနော်ဟုတ်ပြီဟုတ်ပြီနားတစ်ဖက်ကိုလည်းစမ်းကြည့်လိုက်အောင်တချင်နဲ့မှာပဲနော်နားတွေရောတင်းနေနားကြောတွေတင်းနေသလားဟုတ်ပြီရပြီအဲ့ကနေပါစေအကြောတွေရပြီဆိုလို့ရှိရင်လယ်ဘင်းတွေလယ်ဘင်းလယ်ဘင်းတွေကိုစမ်းကြည့်ပါအောင်ကြောတွေတင်းနေသလားရှင်။အော်လယ်ဘင်းလေးလို့ပြောလိုက်တော့ဒီလယ်ဘင်းလေးကိုထောင်းပြီးတော့လေ level လေးကထောင်ပြီးတော့တက်တက်မတ်မတ်နေဖို့အတွက် level ရိုးလေးကိုလည်းအအောင်ပြုတ်ကြည့်လိုက်ပါဦးပြီးရင်ပခုံးကြောတွေအအောင်ပြုတ်ကြည့်ပါဦး။အော်ကြည့်စမ်းဒီပခုံးကြောတွေအရှင်းနောက်တွေလောက်ကြည့်ပါအကြောတွေနော်တင်းနေတာတွေ့ပါလေမဲအဲ့ဒီမှာလေးရှော့ချလိုက်ပါရှင်။ရှော့ချလိုက်ပါရှော့ချလိုက်ပါရှော့ချလိုက်ပါ။ပြီးွားရင်လေလက်လက်မောင်းတစ်ဖက်ကိုဆင်းလာပြီးတော့ရင်ဘတ်နဲ့လေ။ဟောလက်နောက်လက်လေးလုံးထပ်ဆင်းလိုက်တော့ရင်ဘတ်တွေနဲ့လေ။အော်တင်းနေတယ်ဆိုရှော့ချလိုက်ပါနော်။ 哦ဒီကနာကိုကြီးမှာ short ချလိုက်ပါ哦ဒါပေမဲ့အဲ့မှာ short ချရင်းတယ်လေကျေးဇူးတင်တဲ့ဆိတ်ကလေး ਨੇ ပြန်ကြည့်ကြည့်哦ဒါ၄အကုန်ကောင်းနေသေးတယ်နော်ကျမတို့လေ၄ဘင်းနေရလဲကောင်းနေသေးတယ်ဒီအရိုးလေးတွေကသူ့အောင်သူ့အစဉ်ပြေနေလို့ကျေးဇူးတင်ရတယ်哦ဒီမှာနှလုံး၄ကောင်းနေတယ်ဒီမှာနားထောင်နိုင်တဲ့နားတွေလည်းရှိနေသေးတယ်哦ကျေးဇူးတင်စရာကြောတွေ short လိုက်ပါရှင်ခုံကြောတွေတင်းနေတယ်ဆို short ချလိုက်ပါ short ချပြီးသွားလို့ရှင်ဟုတ်ပြီ က <S ess> ျော်တွေတင်းနေလားရှင်တင်းနေရှော့ချလိုက်ပါပြီးသွားတဲ့ခါကြလို့ရှင်အရှိန်ပဲမှနောက်ထပ်လက်လေးလုံးထပ်ပြီးရှင်းသွားတဲ့ခါမှာ one byte by ကိုရှင်းသွားပါ one byte by မှာလည်းတင်းနေသလားရှင်တင်းကြအောင်များဩော်ဒီ one byte ထဲမှာလည်းကလီစာတွေကလည်းအလုအလုပြေးလို့ခြေစုတင်ရပါတယ်เนาะတချို့ဆိုရှင်တော့အစာအိမ်ကင်းစားဩော်မျိုးစုံပြင်စားတွေဖြစ်နေတဲ့အချိန်မှာကျမတို့ဘာမှမဖြစ်နေတာလဲခြေစုတင်စရာဒီ one wheel ကလီစာတွေလုလုပြေးနေတာလဲခြေစုတင်စရာပါ อ๋อพี่ตีนได้ดล่ะพี่เห็นเอาเล็ดลีลุงซิงทัวร์มาရှင်เล็ดลีลุงซิงทัวร์တော့ချက်เยอ่าวเล็ดลีลุงဆိုระคาจ้าတော့ไอ้มาอมโยตีมีรีมาဆိုแล้วရှင်ตาไอ้นี่ฉี่เวเนาะไอ้มาဆိုแล้วရှင်อมโยตาริยอบ่เนาะไอ้มาဆိ आ, ုရှင်เล็ดลีลุงซิงทัวร์ไล่ไปရှင်ซิงทัวร์พี่รอตีนได้ดล่ะอ๋อปุ๊ยสิบาเนาะเจ้ามารูก็เลยโกขนาโกยิโกยูไม่ใส่ไว้ปิดท้ามีเดดีขนาโกยิอ่ะ ပေးကြည့်တရားရှာကိုမတို့တခြားဘမမရှာစရာမလိုဘူးမိမိကိုမာပဲရှိတယ်ဒီကနာကိုမာပဲเนาะကြิบပါပြီးရင်နောက်လက်လေးသေးဆင်းလိုက်ပါဩဒါရကိုပေါက်တယ်มาเนาะကျင်ကြီးကျင်ငယ်သွားတဲ့နေရာအာယုပ်ပြုကြည်လိုက်ပါတင်းနေသလားအအောင်ပြုပြီးတော့ချော့ချလိုက်ပါချော့ချလိုက်ပါချော့ချလိုက်ပြီးွားတဲ့ခါမှာပေါင်ကိုလည်းဆက်စင်းွားရအောင်ပေါင်ကိုပေါင်ချောတွေတင်းနေသလားရှင်ဟုတ်ပြီတက်တာဒလို့လေးတက်တာဒလို့လေးအချောတွေချော့ကြည့်ပါ ပေါကြောတွေပြီးឌူးကောင်းឌူးကောင်းเนาะဒီឌူးကောင်းကကျွန်မတို့ခန္ဓာကိုယ်ကြီးတစ်ခုလုံးကိုတင်းပြီးတော့လမ်းရောက်တဲ့နေရာမှာသွားလိုရသေးတာတော်သေးတယ်เนาะကျွန်မတို့မျိုးသမီးလေးမှာဆိုရင်အသက်လေးနည်းနည်းရတာ ਨੇ ဒီឌူးကောင်းတွေရနေပြီးတော့ပြဿနာတွေတက်ကြတယ်ဩရှောက်လိုရနေသေးတယ်ဆိုလို့ရှိရင်ဒီឌူးကောင်းတွေကိုလည်းကျေးဇူးတင်ရတာပါဒီឌူးကောင်းတွေတင်းနေသလားအအောင်ပြုကြည့်ပူနေတတ်တယ်เนาะတခါတရံကြိုက်အာအဲ့နေရာလေးကိုရှော့ချကြည့်ပါပြီးဝိုင်းအောက်ကိုဆင်းမဖြီးတလုံး ทีละลงทุนตีนตองนิดล่ะอ๋อปุจีอ๋อปุจีไซด์จีไซด์พี่เหรอเลជីជីไล่ดอจั๊ดตาริจั๊ดตาริตีนตองนิดล่ะရှင်ช่อชะไล่บ้าเอช่อชะไล่ช่อชะไล่อ๋อบีว่ายังฉี่บัวโอ้ជីจีอ๋อฉี่บัวฉี่โมฉี่บัวโอ้ជីจีไล่อ๋อดีฉี่บัวตะโกลงตีนมีชอกนี่ล่ะอ๋ออ้อเสียบาล่ะ အမရှေ့လေခြေတောက်လေးကိုလေအခြေနောက်လေးလှုပ်ကြည့်လိုက်ကော့တာလေးတွေလေဟိုဒီခြေတောက်လေးကိုကော့ကြည့်အအရုံဆိုင်လို့မြောက်ပါဆိုရင်လေခြေတောက်လေးကိုကုတ်လိုက်လို့မျိုးလေးလေအခြေတောက်လေးကိုလေအအတွင်းဘက်ကိုကုတ်ကြည့်လိုက်ဖြန့်ကြည့်လိုက်လှုပ်ကြည့်လိုက်ပါလှုပ်ကြည့်လိုက်ပြီးတော့ရှော့ချလိုက်ဟုတ်ပြီရှော့ချလိုက်ပြီးဟိုးအပေါ်ကနေပြီးတော့ရှော့ချလိုက်တယ်ရှော့ချပြလိုက်လို့ရှင်ညီမတို့ဘာလို့မလဲဆိုလို့ရှင်ဒီခေါင်းငယ်ရိတ်တက်တက်ကိုပဲပြန်လာပြီးတော့လေ โจ๊กกุบတ်กะนี่เปลี่ยนကြည့်အောင်เอ้ဒါဆိုရင်ငရေမ့်တက်တဲရကနေဆိုလို့ရှိရင်အနောက်ကိုထီတော့ဘာရှိမလဲအဲနောက်စီပေါ့ဒီဒီအနောက်တဲတဲကနေကြည့်လိုက်အကျိုးတွေတင်းနေသလားအအောင်ကိုဆိုင်ကြည့်ပေးပါတခါမှအဲ့လိုမလို့ကြည့်ဘူးနော်အနောက်စီတွေတင်းနေသလားသဘင်းတွေတင်းနေတယ်ဆိုလျှော့တာလျှော့ချလိုက်နော်အသဘင်းတွေတင်းနေတယ်ဆိုလျှော့တာလျှော့ချလိုက်နော်ဖြ ī ချလိုက်ရတယ်ဟုတ်ပြီអប៊ីဇက်ပူတစ်ချက်အောင်ကိုဆိုင်ကြည့်ပါအောင်ဇက်ပူအောင်ကိုဆိုင်ကြည့်ပါအောင် ကျမတို့လေတောင်ဦးလေးထန်းဆောင်လုတ်ချလာလေအလုတ်လေးလုတ်ပြီးကိုယ်ခန္ဓာကိုယ်လေးကိုဒီလိုအကျော်လေးကိုချော့တဲ့ဟာလေးကိုလေခန္ဓာလေးထိုင်ပြီးအအောင်ပြုတ်အောင်ပါပဲဟုတ်ပြီအအောင်ပြုတ်အောင်အကျော်လေးချော်လိုက်ဟုတ်ပြီကြောကုန်းမိုင်းကိုလောင်းအောင်နော်လက်ပြင်းတစ်ခုဒီပခုံးရဲ့အနောက်လက်ပြင်းတစ်ခုကိုတတိထားကြည့်ပါတတိထားကြည့်လိုက်ဩစည်စမ်းညောင်းနေသလားဘာရရှိလဲကြည်လိုက်အအောင်ဆက်ကြည့်လိုက်အအောင်ဆက်ကြည့်လိုက်ကြောကုန်းနောက်ဘက်ကိုအအောင်ဆက်ကြည့်လိုက် อ๋อดิแลเปลี่ยนอ่ะเนาะตะชู่สอแลเปลี่ยนညတ်တယ်รู้จ้าพูดတယ်မလားอ๋อလက်ကြီးမြောက်လို့မရတော့ဘူးဗာဘစ်လို့လဲအဲ့ဒီမှာเนาะအခုအစင်မပြေတာလေးပေါ့တခုဖြစ်သွားလို့ပေါ့ဩကျမတို့ခန္ဓာကိုယ်ကကျမတို့မပိုင်လို့အစင်ပြေနေလို့ဒါတူသွားလို့ရနေတာအစင်မပြေတဲ့အခါမှာဒါတွေอ่ะ ဒါတွေကမရရဘူးသူခနာ ng ားခနာလို့ခေါ်တယ်เนาะသုံးတဲ့ဟာလေးကျမတို့បိုင်ណာလားရှင်အငားခနာလေးပါဒီအငားခနာကိုအမြတ်ထုတ်មែនကျမတို့ခနာကိုကနေအမြတ်ထုတ်အမြတ်ထုတ်មែនเนาะអော်ဟုတ်ပြီဒီခနာကိုကိုအရင်ပြုတ်ပြီးတော့ကျမတို့အမြတ်ထုတ်មែនဆိုတဲ့កាលじゃកဲចោងလေးយ៉ាងនេះសិនខားလေးហូកាយោလေးအာខားយោဆိုတော့လေဒီចោយោយីကိုတစ်ချက်ឡោអោអំពីជី ਲੈ ဒီကြော်ရိုးမှာနံပါတ်1 2 3 4 5 6 0 8ဒီကြော်ရိုးတွေအဆင်ပြေနေလို့ကျမတို့သွားလို့ရလို့ရှောက်လို့ရနေတာဒီကြော်ရိုးတွေတချို့ဆိုရင်အရိုးစစ်တွေကျုံ့ကြနေရေနော် ယူစစ yeah! wow. ်တ really? yeah. yeah. yes. okay. yeah. yeah. ွေကြောင့်ကြာနေတဲ့ခါကျရင်လေးသွာလို့မရတော့ဘူးအဲ့မှာအယုံကျော်တွေကိုထိလို့လမ်းလျှောက်လို့မရတော့ဘူးဒါမျိုးတွေမဖြစ်နေတာလေကျေစုတင်စရာဖြစ်နေရဆိုလို့ရှိရင်လေဒီအသီးစိတ်လေးရှိနေတာကလေကျမတို့ကနေပန်ရောက်တဲ့အထိပွားများအားထုတ်ရမယ်ဒီဟာလေးရနော်အအောင်ဆိုင်မဲ့စိတ်ကိုတပားမသွာစေနဲ့စိတ်ကိုတပားမသွာစေနဲ့အဲဒီကျော်ရိုးလေးကိုအအောင်ဆိုင်ပြောင်းရင်မီးနောက်ရိုးလေးကိုသွားလိုက်ပါမီးနောက်ရိုးလေးကိုအအောင်ပြုတ်ကြည့်ပါ မီနာယိုးလေးတချို့ဆိုထိုင်လို့မရအောင်နော်မီနာယိုးလေးတင်ပစုံယိုးတွေမှာတချို့ဆိုရင်တင်ပစုံယိုးတွေမှာပြဿနာတက်နေကြလို့ဩတင်ပစုံယိုးတွေကကောင်းကောင်းရှောက်လို့မရလို့မျိုးစုံတွေဖြစ်နေကြတယ်ကဲအဲအနောက်ကလေပေါင်ပေါင်တစ်ဘက်ကိုជីကြီးပေါင်တစ်ဘက်ကိုပေါင်တစ်ဘက်ကိုជីလိုက်ပြီးွားလို့ရှိရင်ကဲအာဒူးစီရဲ့အနောက်ကပေါ့နော်ဒါဆိုရင်ဒူးစီရဲ့အနောက်ကအာနောက်ကကိုជីလိုက်ပြီးချင်းတစ်လုံးတွေជីလိုက်အဲချီတောက်ကိုရောက်သွားပြီ တော့တော့ပြွားရင်ကျွန်မဘယ်လိုသွားမလဲဆိုညာဘက်ချမ်းပွားမယ်ရှင်းဒီဘက်ခေါင်းတက်တက်ရနေပြန်လာတော့ညာဘက်ချမ်းအောင်သွားမယ်ရှင်းညာဘက်ချမ်းသွားမယ်เนาะညာဘက်ချမ်းသွားလိုက်တကကြဒီညာဘက်ချမ်းအောင်ခေါင်းရညာဘက်အချမ်းညာဘက်နေရွက်အအောင်စိုက်ပေးပါလဲပင်ဟုတ်ပြီအဲဒီကနေရှင်းလက်ပေါ့เนาะလက်ကိုသွားရအောင်ညာဘက်လက်ကိုသွားအောင်ဒီလက်မှာလေအော်ဆန့်လို့ကိုွေးလို့မရဒီလိုမျိုးလေလက်လေးကိုလှုပ်ကြည့်လို့ရရ လက်တွေဆုတ်လို့ရတယ်လက်တွေตွားလို့ရနေတယ်ไก่โลရနေတယ်ညာလက်နဲ့အောင်ပြုတ်လို့ရနေတယ် Jesus ตินเสียยา ડી หลุโลရနေတယ်တချို့ဆိုရင်လက်ဖျက်လိုက်ရတာလည်းရှိကိုမပိုင်လို့ဖျက်ရတာမဟုတ်ဘူးလားကိုမပိုင်လို့လေအဲကျမတို့อ่ะထင်တာငါបိုင်တယ်လို့ထင်တယ်ဗမာလည်းငါငါလည်းမရှိပါလားញက်လုံးငါလို့ခေါ်ရလားဟာလာเบหาကเบหาကငါလို့ခေါ်ရလဲအရေပြားတွေကိုခေါ်ရလားရေดูရေပါလား နော်အမွေညင်းဒီသဘင်းတွေကိုခေါ်လာအယိုးတွေကိုခေါ်လာသွေးတွေအသားတွေကိုခေါ်လာရှင်32ကောတာထားမှာအရာတွေပါထားတယ်ဒါเนาะဒီရတွေအားကျမတို့ပိုင်တာဘာတခုမှမဟုတ်သူကျမတို့ဆိုတာမဟုတ်နေဘူးမရှိနေဘူးတွေ့ညီနေလို့မရဘူးကျမတို့အားသားရယ်သမီးရယ်ငါ့ကိုရယ်ငါ့ဥစ္စာရယ်ငါယာသူငါခုံငါနှယာအချိန်တန်ရင်ဖယ်ပေးရမယ်အချိန်တန်ရင်ဒီခန္ဓာကိုကြီးပြစ်သွားရတော့မယ်เนาะ ဟုတ်ပြီဟုတ်ပြီအအောင်ဆိုင်လို့ရပြီညာဘက်ခြမ်းလေးပြီးသွားရင်ဘယ်ဘက်ခြမ်းလေးကိုသွားမယ်ရှင်းဘယ်ဘက်ကောင်းနော်ဘယ်ဘက်အချမ်းလေးမှနရွဲ့အဲဒီအောင်ဆိုင်ကြည့်လိုက်အကြောတွေရှိနေလားတင်းနေသေးလားတင်းနေသေးလားအကြောတွေလျှော့ပေးပါဟုတ်ပြီပြီးရင်ဘယ်ဘက်ခြမ်းလေးကိုသွားမယ်လက်လေးကိုဆုတ်ကြည့်ကားကြည့်လေးလှုပ်ကြည့်ပေးမယ်လှုပ်ကြည့်ပြီး واصل လို့ရှိရင်အဲဘယ်ဘက်လက်ပြီး واصل လို့ရှိရင်ခြိုင်းအောက်ကနေပြီးတော့ဆင်းအောင်ရှင်း ပါပချမ်းလေးဂျိုင်းပချမ်းလေးခြေတော့ကနေပြီးတော့တခါလေသွားလိုက်တာပေါ့နော်ဟုတ်ပြီသွားပြီးတဲ့ခါကျရင်လေအချင်းအားလည်းအញ្ញမ်းမြန်တယ်မိနစ်40လည်းခနာလေးပဲခုပြေသွားပြီခနာကူအပေါ်ကနေချုပ်ပြီးကြည့်ရအောင်ကြည့်ခနာကူအပေါ်ကနေငရေလိုက်တဲ့ရကနေပြီးတော့လေစကန်ဖတ်တလို့မျိုးကြည့်ရအောင်ငရေလိုက်တဲ့ရကနေပြီးတော့စကန်ဖတ်တလို့မျိုးကြည့်လိုက်ကြည်လိုက်ကြည်လိုက်ကြည်လိုက် ကြည့်လိုက်တဲ့ခါကြားလို့ရှိရင်အခုကျမတို့ထိုင်နေတဲ့ခနာကိုကြီးမှာခနာကိုကြီးမှာဘယ်နာမတင်းနေသေးလဲကြည်လိုက်မယ်ဘယ်နာမတင်းနေသေးလဲကြည်လိုက်ပြီးွားတဲ့ခါကြားလို့ရှိရင်ဩငါပပိုင်တဲ့ခနာကိုငါကိုငါဥစားမဟုတ်ဘူးငါပိုင်တာမရှိဘူးเนาะဟုတ်ပြီငါပိုင်တာလည်းမရှိဘူးငါကုံငါဥစားလည်းမဟုတ်ဘူးဒီခနာကိုကြီးဟာမျက်စိ နာနှကောင်းชากูเซ็งญက်စီอาထွက်တာญက်ချီတွေပဲထွက်တယ်မိရေတွေထွက်တယ်เนาะญက်ချီတွေထွက်တယ်မိရေတွေထွက်တယ်ญက်စီนาတာဟောမရှိဘူးလားရှိကြတယ်ငါဥစားဆိုဒီญက်စီမနာတယ်လို့သူပြောมาဗောเนาะ นานาก็เลยถอดตาบ่าดิเลยนภาจีเว้ยถอดเค้างาเลยถอดตาเลยไม่ษย์บุบะซักก็ถอดตาแล้วบ่าดิเลยบะซักก็ถอดตาบะซักก็ถอดตาช่วยอิจีดิตะเลิดดิตะยีดิด่าดิเว้ยถอดตาอ๋ออะหลีโอซินจิเมซินจิเมเนาะซินจิเมเนาะจ้อริย่อပြီးွားရဲ့ခါမှာစိတ်ကအာယုံတပါမတော်ပါနဲ့အာယုံတပါမတော်ပါနဲ့မျက်စိนาနှခေါင်းชา ကဲကိုအောင်ပြုတ်ကြည့်အောင်ကိုလုံးအောင်ပြုတ်လိုက်ကဲကိုလုံးအောင်ပြုတ်လိုက်တဲ့ခါကျတော့ခေါင်းကလည်းချွေးမထောက်ဘူးလားခေါင်းလေးမလျှော့ပဲနဲ့တပတ်နှစ်ပတ်လောက်နေကြည့်ကြည့်ပေးကြပါဦးစိတ်ထဲမှာအောင်ပြုတ်ကြည့်လိုက်ခေါင်းလေးတပတ်နှစ်ပတ်လောက်နေကြည့်လိုက်တဲ့ခါမှာဒီခေါင်းနဲ့မှအောင်ပြုတ်လိုက်အိုးသပင်းလေးကမွှေးတယ်လို့ပြောတယ်သပင်းမွှေးသလားရှင်သပင်းမွှေးတာလည်းမရှိပါဘူးအမွှေးစီတွေနှင်းလို့မွှေးနေတာအမွှေးစီတွေနှင်းလို့မွှေးနေတာ အာဒီသဘင်ကိုတပတ်နှစ်ပတ်တစ်လားလောက်များကျွန်တော်နေကြည်လိုက်ရင်အမလေးဘလို့များပုတ်ဟောင်ပြီးနေမလဲမသိဘူးဗမာလေဩခနာကိုကျွန်တော်တို့အားဘာလို့အောင်มาလဲဆိုတဲ့ခါကြာလို့ရှိရင်ကျွန်တော်တို့ခနာကိုအမြတ်ထုတ်ပြီးတော့ဒီခနာကိုပိုင်းဆိုင်နေတဲ့အချိန်မှာတွေ့တာတတ်မှတ်နေတဲ့အစာဩတွေ့တာတွတ်မှတ်နေတာလေးကိုဖယ်ရမှာရှင် တွေတာတမတာလေးဖယ်ပြီးတဲ့အခါကျရင်ဩဒီခနာကို ਆ ခနာကို ਆ ဩဒီခနာကိုကြီးကငါမပိုင်တဲ့ခနာကိုကြီးပါလားငါမပိုင်တဲ့ခနာကိုကြီးပါလားလို့အဲ့လိုမျိုးလေးဆင်ခြင်သွွားရင်ဒါဝိပဿနာဖြစ်ပါတယ်ဖျားဟောထားတယ်အချင်းဆုံးအချင်းဆုံးဝိပဿနာအချိုးရှိဆုံးဝိပဿနာပါပဲ ဘကူငົ້າဥစာမဟုတ်ဘူးဒီမျက်စိရထွက်တာမျက်ချီနားထွက်တာနဖာချီဒီခန္ဓာကိုယ်ရှားဒီဟွာကဗစက်ကထွက်နေတာတွေလဲအချွဲတလိပြေးပါပဲဒီခန္ဓာကိုယ်ကြီးကလည်းအပုတ်ကောင်ကြီးပါပဲ นอดีกานาโกยีมาဆိုတော့ချင်းသဘင်းကအပွင့်နေတာလည်းမရှိဘူးဒီသဘင်းကဒီခေါင်းကိုတလားလောက်များမလျှော်ဘဲနေကြီးကြပါစိတ်ကူးနဲ့နေကြီးကြပါအမဒံချွေးရီးနဲ့စီးကပ်ပြီးတော့ဘလို့အနံ့ထွက်နေမလဲတခါတရံကျရင်လူတွေကအထင်လွဲသွားအောင်အမွှေးကြိုင်နေနဲ့အမွှေးတုံးကြီးလို့ဟောလုတ်ထားကြပဲမဲ့တကယ်တမ်းကျတော့အမွှေးတုံးမှမဟုတ်တာအမွှေးတုံးမှမဟုတ်တာအနာအငှားခန္ဓာကျမတို့ပြန်အပ်ရမယ် နှစ်တရာအတွင်းမှာအကုန်ပြန်အရရတာပဲကျမတို့ရဲ့ငယ်တဲ့သူတွေလည်းတင်နေကြတာပဲကျမတို့ရဲ့ရွယ်တူတွေလည်းတင်နေကြတာပဲကျမတို့ရဲ့ကြီးတဲ့သူတွေလည်းတင်နေကြတာပဲငါလည်းတေရတော့မာငါဒီမောချတေရကြီးအချိန်မန်းတာလူတော်ဓိမိုးကုတ်ဆရာတော်ဘုရားကြီးရည်ဟာလေး ရားလေးတွေကိုအမြဲတမ်းမှတ်တဲ့ခါကြရင်အော်လောဘဒေါသမောဟတွေကိုគင်းစင်စေပါれအလောဘအဒေါသအမောဟဖြစ်နေပြီးဆိုဒီမှန်ကန်တဲ့အတွေးလေးဖြစ်သွားတယ်တမာသင်္ကပ္ပเนาะဒီမှာအာဒီဟာမှာဆိုလို့ရှိရင်အဓိကကတော့ဖခင်ဟောခဲ့တဲ့ဟာတွေမှာဆိုလို့ရှိလို့ရှိရင်မကင်ရှိပါလို့ပြောထားပြီးသားဒီအတွေးတွေအမြင်တွေအမှန်တွေအယူအဆတွေအလောက်ကင်တွေအကြံစီတွေမှန်တော့မှ ဓာ ړي မှန်သွားမှာဒါနိဗ္ဗာန်ရောက်ចောင်းတရားနိဗ္ဗာန်ရောက်ចောင်းတရားဆိုလို့ရှိရင်ဒီအတွေးတွေအမြင်တွေမှန်နေမှာနိဗ္ဗာန်ရောက်မှာဖြစ်ပါတယ်နိဗ္ဗာန်ရောက်ဖို့အတွက်သောတာပန်သဒ္ဓါကအနာကံတသင့်ကြီးကြီးတတ်ကြရအောင်မှာဒီအမှန်တွေမြင်မှာတတ်မှာပေါ့ဟုတ်တယ်နော်မမေ့ကြပါနဲ့ခန္ဓာကိုယ်ငါကိုငါဥစ္စာမဟုတ်ပါဘူးကျမတို့ကအမတန်မှာအမတန်မှာကိုယ်ကိုယ်တတ်မှတ်ကြရတယ်တွေ့တာကြတယ်အမလီငါ့ကိုပြောလိုက်တာအ แฮจิซาอะตงนงก็ย้ายไหลตาดาบาล่ะมานาตัดทวาดล่ะเลยมานาตัดทวาดล่ะตุลဲเต็มมาเปโกเลเต็มมาเปตะคาลีจะให้เมหนิจาเดเมหนิจาเดอ๋อตาตะมี้รีบวนแล้วต้วยตาไหลตาต้วยตาไหลตาปูไหลตากุนากา ကုနာကဖះဟောသွားတဲ့တရားကိုဖះရဲ့သားတော်တရာ आ, းမျှဝေတာမှာကျွန်မကဒါပြန်လဲပြီးတော့ကျွန်မရဲ့အဲဂျေဆုရှင်လေးကိုပြန်လဲမျှဝေတဲ့နေရာမှာဒီမှာပြောပြသွားတဲ့နမူနာလေးကဆကူနေရွက်ကိုကတ်လိုက်တဲ့ကော်လိုပဲသံယောဇဉ်ကိုဖျက်တော့ရမှာပါကျွန်တော်တို့ကဒီကဏ္ဍကို UI ထားခဲ့ရမယ်အာငါဥ္ဇာငါငါသာသမိဆိုတာတွေလည်းဓာခဲ့ရမယ်ဟာလာ ချင်းနေပြီလို့ကျမတို့ခဏတာပြန်ဆိုင်းရတာဖြစ်ပါတယ်အချင်းနေပြီတဲ့ခဏလေးပဲเนาะကျမတို့တုံးတုံးမတုံးတုံးအဲ့ကဲအခုရှိနေတဲ့ဟာတွေလည်းမျိုးလုံးရှင်းမှာတရားတွေပြနေတာအများကြီးပဲကိုဗစ်တွေလည်းပြရဲကိုစစ်တွေလည်းပြရဲမျိုးစုံပြနေတယ်မျိုးစုံပြနေတယ်ဒီအချိန်မှာတရားမရရင်တော့ကျမတို့မရတော့ပါဘူးရှင်ဒီအချိန်မှာတရားမရရင်တော့မကြွတ်တော့ဘူးကျမတို့ကကံကောင်းထောက်မဆောင်နိုင်ဒီဟာလေးတွေကိုအမှန်တရားလေးဆင့်ကျင်နိုင်တယ်ဆိုရင်အမတ်အကျိုးရှိပါလိမ့်မယ် ဘာဖြစ်လို့လဲဆိုလို့ရှိရှင်မရေရာမတိကြတဲ့ဘွားတွေကိုပိုင်ဆိုင်ထားရတယ်။အော်ဒါကကိုတနိုင်ငံနဲ့ဖြစ်တာမဟုတ်ဘူးတကဘာလုံးမှလည်းဆင်ញင်ကြီးလိုက်တဲ့ခါကျရင်ဒီလိုပဲ။ဒါပေမဲ့ပူလောင်တဲ့ခါတည်းကလည်းပူလောင်တာပဲ။စိတ်မထတတ်လေးပူလေးပူတယ်ပူတယ်။နော်အဲ့ဒါတွေကဟုတ်ပြီ။ဒါတွေရောဒီလိုလို့တော့အကုန်လုံးဟလာမတော်ဆရမှာလားသားသမီးတွေကိုသွားတော့လို့ပြောလိုက်ရမှာလားမဟုတ်ပါဘူးရှင်။သားသမီးတွေကိုလည်းဒီတွေ့တာတဲ့စိတ်ကလေးကိုပြောတာပါ။ ဒီပိုင်ဆိုင်တဲ့ပစ္စည်းတွေကိုလဲ toByteArray တဲ့စိတ်လေးမရှိလို့ဘို့ပဲပြောတာပါဒီခန္ဓာကိုယ်ကြီးအပုတ်ກောင်ကြီးလို့ပြောတော့よဒီခန္ဓာကိုယ်ကြီးကိုဟိုဆွန့်ပစ်လိုက်ရမလားမဟုတ်ပါဘူးဒီခန္ဓာကိုယ်ပုံမှာတွယ်ကြီးတဲ့စိတ်ငါကိုငါဥစ္စာငါဟာဆိုတဲ့အစိတ်ကလေးတွေကိုစင်ကျင်နေဆိုရင်ဒါကဝိပဿနာဖြစ်သွားပါတယ်เนาะဒါလေးကိုဒါလေးကိုအာယုံထဲမှာထည့်နေဖို့အာယုံထဲမှာထည့်နေဖို့ပါပဲဟုတ်ကဲ့ပါရှင် အဲကျမတို့ခေါင်းမ ాయి ကနေစပြီးတော့ပြန်ပြီးအအောင်ပြည့်ရအောင်ကျမတို့ဥကောင်လေးကိုသပင်လေးကိုကျမတို့နှစ်သတ်မိတဲ့ဆန်ွယ်လေးတွေကျမတို့ပိုင်တာဆိုလို့ရှိရင်သပင်မဖြူပါနဲ့လို့ပြောလို့ရလားရှင်ကျမတို့ကဘာလို့တားလဲဆေးတင်တဲ့အုပ်တာပဲဒါပေမဲ့အဖြူတွေထက်ထွက်လာတာပဲ အဖြူလေ mm းထထတာဒါတော့ကျမတို့မပိုင်လို့ပေါ့မဟုတ်ဘူးလားကျမတို့မပိုင်လို့သူဖြူချင်တာတွေဖြူလာတာပေါ့เนาะဒီလိုပဲဟောဟာလာလူငယ်တွေကြာတော့လေသဖင်းမဖြူသေးတဲ့အခါကျတော့ဘာလုံးလို့ရလဲဆိုတော့ဒီကောင်းကိုတလားလောက်မချော်ရင်ငါဘလို့များဖြစ်သွားမလဲဆိုတဲ့ဟာလေးကိုစင်ကျင်ကြီးလိုက်ပါစင်ကျင်ကြီးလိုက်ပြီးတော့မျက်စီဆိုလို့ရှိရင်လေကျမတို့မျက်စီကိုသွားရအောင်မျက်စီကိုသွားလိုက်တဲ့ခါကျရင်လေအော်မြင်နေလို့ပြောတယ်ကဲကိုပိုင်နာဆိုရင်တိမ်မဖြစ်နဲ့လို့ပြောပါလား တိမ်ဖြစ်သေးရင်တော့ထားပါတော့တိမ်ဖြစ်တဲ့လူတွေရှိမယ်မမြင်အမြင်မှုံွားလာတယ်ရှိမယ်ကျမတို့ပိုင်ဆိုင်ရတာဆိုရင်ငါပိုင်တာလို့ပြောတယ်ငါမျက်လုံးလို့ပြောလို့ရှိရင်ဟဲ့မြင်စမ်းပါပြောလို့ရလားမရပါဘူးရှင်ကျမတို့ကအချိန်တိုင်းရင်ဒါမြင်တဲ့ဟာတွေကလည်းမှုန်ွားသွားမယ်ကဲနာတွေကလည်းကိုအစာလို့ပြောရင်ကြားနေမှာပေါ့အကြာအယုံတွေကလည်းချိုးတက်လာပါတယ်နှာခေါင်းကလည်းကဲကိုကြိုက်တဲ့အနံ့လေးနမ်းငွှေးပါဟဲ့ มวยบายเลยဆိုတော့ရှိရင်လဲဒီနှာခေါင်းကလဲနှာခေါင်းကလဲပါလို့มาလဲကောင်းနေတုံးတော့အဆင်ပြေတာဗောเนาะ တရားလေးရလည်းပိုင်ဆိုင်တာကိုပိုင်ဆိုင်တာမဟုတ်ပါဘူးကိုကွန်ထရိုးလုပ်လို့ရတဲ့ဟာမဟုတ်ပါဘူးဒီဘက်ဆက်ကလည်းဒီဘက်ဆက်ကလည်းအတူတူပဲကိုအူစာမဟုတ်ဘူးဒါတော့ကိုအူစာဆိုရင်အချွဲမထွန်းနဲ့တလိမ့်မထွန်းနဲ့သရေမထွန်းနဲ့ဒါကွန်ထရိုးလုပ်လို့မရပါဘူးเนาะဒါဆိုရင်ယောဂမဖြစ်နဲ့ပြောလို့မှမရတာရှားကင်းစာဖြစ်တဲ့လူတွေရှိတယ်နှာခေါင်းကင်းစာဖြစ်တဲ့လူတွေရှိတယ်ဟာလာယောက်ျား씨မာလဲလေ မျက်စီအတွင်းမှာဟဟ ला မျက်စီအတွင်းမှာတီဗီဖြစ်တယ်တဲ့မျက်စီတီဗီဖြစ်တယ်တဲ့ရှင်ဒါဆိုရင်ကိုယ်မပိုင်လို့ဒီရောဂါတွေဖြစ်နေတာပေါ့ น่อดีกูไม่ไปลูกตา66บาย oga ดิขึ้นตาบ่อ๋อเหลบิ้นลูกเปล่าได้แต่คาจ้าดิขาวอ่ะนี่ปิแล้วเหลบิ้นเลียวซินลาแต่คาจ้าดิเหลบิ้นเลียละตะชูสุเหลบิ้นกินซาขึ้นเตอตันโอกินซาขึ้นเตရှင်อตันโอกินซาขึ้นเตอ๋อกูไปนะสุไม่ขึ้นเนี่ยลูกเป่ามาบ่ย oga ดิไม่ขึ้นเนี่ยลูกเป่ามาบ่อะคือรอดิหยาเลียวซินกินไล่ได้ส่วนรู้ရှင်อ๋องาไม่ไปไม่ใส่แน่หาบาล่ะย oga ดิสุราใช่เลยบาล่ะ ဒီရှိတဲ့ဟာတွေကငါတို့လို့လို့မရပါလားဒါဒီလိုလေးတည်တယ်ဆင်းကျင်နေတယ်အများတဆင်ဩခနာကိုလေးရနေတော့ဒီခနာကိုလေးအဆင်ပြေနေတော့မှဒါလေးကိုအာယုံမပြတ်ပြုနေဖို့ပါပဲအာမျက်လုံးကမြင်နေဆိုရင်အဆင်းအယုံနဲ့တိုက်ရင်မြင်သွားတယ်အဆင်းအယုံနဲ့တိုက်လို့မြင်သွားရင်မြင်စိတ်လေးဖြစ်သွားရင်အဲ့မှာပဲရက်လိုက်လို့ရပါတယ်အဲ့မှာမရက်ပဲနဲ့ဩ और लाइव ले มต่อตะซะต๊าจิมีเดไลฟ์ซีมาชวยยองน่ะเลอ้าสิ่งเลหละหละดีไซน์เลอ่ะล่ละเลซอโหลจินเซ็ดผิดต๊าบีต่ําတ်ต๊าบีต่ําတ်ต๊าระกะจ้าโหลจินในคาจ้าหญิงอันนี่มาปู่ลောင်หมู่ฤทธิ์ผิดลาบอตวยดางหมู่ฤยะขึ้นต๊าเร่เลซวยระกะจ้ารอด่าจ้ามุดโหลพยาพยากะพยาเยต้ารอฤโอญัศิโกอ๋อญัศิโกโหบาลุถาเลญ่ลวาชะคายนาเดชินญ่ลวาบาปิลุชะถาดาเลทีหาฤโอกะกวยจินโหลเล လို့ဘုရားအဘိဓိပ္ပာယ်ရှိရှိကိုလုပ်ခဲ့တာဘုရားသားတော်ဘုရားသားတော်တွေကိုဆင်မြင်ဖို့အတွက်ပြောခဲ့တာလူပုဂ္ဂိုလ်တွေကိုတော့ဘုံကြီးဘုရားရဲ့သားတော်တွေရာနေမှာတစဉ်ပြန်လဲမျှဝေရဲ့ဟာတွေပေါ့အခုကကျမတို့ကဒါအမတန်ကံကောင်းလို့သာသနာတွင်းมาမို့လို့ဒါတွေကိုဘုရားခေါ်ခဲ့တဲ့တရားတွေကို나 जा ခွင့်ရတယ်အတံတော်တွေရာနေတစဉ်ပြန်ပြီးတော့ နာကြွင်းရရတယ်နာကြွင်းရပြီကျမတို့လိုက်နာကွင်းရတဲ့အခါကျတော့အမ္မတံကံထူးသူများဖြစ်ပါတယ်ဘုရားနဲ့ချစ်ရှုတော့ဘရားတွေပွင့်သွားပြီကျမတို့တွေဘွားဘွားမမချုပ်ပဲနဲ့မလွတ်ပဲနဲ့ဘွားတွေများခဲ့တယ်များခဲ့ဒီလိုအားမထုတ်ခဲ့လို့ပေါ့ဒီလိုအားမထုတ်ခဲ့လို့ဒီအချိန်ထိကြံနေတာပေါ့အခုဒီဘွားလေးကတော့မသေးချာမရရတဲ့အဲ့အချိန်မှဒီလိုအချိန်မှ ဟုတ်တာဘုရားတဆူပဲကျန်တော့လေလို့ပြောတခါမှာတကယ်လို့မြာဒီဘိုးကလေးလက်ရှိအလင်းနဲ့ရောက်နေတဲ့အချိန်လေးသာသနာထုံပေါက်နေတော့မှာကြိုးကြိုးပွားပါเนาะအာမထုတ်ဘူးဆိုလို့ရှိရင်မတော်တဆမြာငရေပြီမြာကြာသွားရင်မမှီတော့ဘူးရှင်ဒါကြောင့်မလို့ကုသူတွေကိုပွားမြာအာထုတ်ဖို့အတွက်တိုက်တော်မာတယ်အဆက်မပြတ်အာထုတ်ပါဩမျက်စိကလဲမျက်ချီပဲထွက်တာနားလဲနဖာကြီးပဲထွက်တာနှာခေါင်းလဲနှက်ကြီးပဲထွက်တာ 哦ဒီခနာကိုကြီးကလဲနာနေတာပဲမနာအောင်လို့ကျမတို့အမွှေးတဒါတွေနဲ့လုပ်နေကြလို့လေ哦အမွှေးတဒါတွေနဲ့လုပ်နေကြလို့ပါဆိုတဲ့ဟာလေးကိုအဆက်မပြတ်ဆင်ကျင်သွားယင်ဒါဝိပဿနာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါစိတ်ကလေးကိုညင်ညင်လေးထားပြီးတော့အသက်လေးရှူကြရအောင်ပုံမှန်လေးအသက်ပြင်းရှူမယ်เนาะအသက်လေးအာရပါးရှူလိုက်ပါ အတက်လေးအားပါရွှလိုက်ပါရှင်ဟုတ်ကဲ့လေးလေးဝအောင်အတက်လေးအားပါရွှလိုက်ပါရှင်ဟုတ်ကဲ့ပါ၄လေးအားပါရွှလိုက်ပါရှင်ဟုတ်ကဲ့ပါ၄လေးအားပါရွှပြီးွားရင်မျက်လုံးလေးဖြန်းလို့ရပါပြီ ညလုံးလေးကိုပြန်ပြီးဖြ่นလို့ရပါပြီအခုကျမတို့ကျမတို့ဇတိုက်ဒါလေးကိုဆင်ကျင်ပြီးတော့ပွားများအထောက်တာဆိုရင်63မိနစ်ရှိပါပြီကျမလည်းအဆက်မပြတ်ဒါလေးကိုပြောပြသေးတယ်ဒါလေးကို နာ vi နားထဲမှာပေါ့နော်လိုက်ပြီးတော့လိုက်ပြီးတော့အတန်လေးအတိုင်းလိုက်သွားကြည့်တယ်ပေါ့နော်ဆိုတော့ဒီလောက်လေးရတယ်ဆိုရင်ဒါလေးကိုထပ်တလဲလဲဆင်ချင်မိတယ်ဆိုရင်လိုချင်စိတ်လေးဖြစ်တဲ့ခါကြရင်လေဒီလိုချင်စိတ်လေးကစက္ကန့်ပိုင်းလေးပါပဲဟာလာမြင်လိုက်လို့စက္ကန့်ပိုင်းလေးမှာအတိတ်ကတ်လိုက်တဲ့ခါကြအဲ့ဒါလေးရက်လို့ရသွားပါမယ်ရှင်အဲ့ဒါလေးကို ဟိုအဲ့ဒါလေးကိုထပ်တလဲလဲလုပ်ပေးခြင်းအဖြစ်ဒါဝိပဿနာအထုတ်ခြင်းပဲဖြစ်ပါတယ်အဲ့ဒါခက်ခက်ကြက်ကြက်မဟုတ်ဘူးရှင်ခက်ခက်ကြက်ကြက်မဟုတ်ဘူးဒီလိုလေးအသိလေးနဲ့ဆင်ကျင်ပေးလိုက်တဲ့ခါကျရင်ကြာရင်ဒါလေးက အားလားဆွဲမြဲသွာမယ်ပေါ့နော်ဆွဲမြဲသွာတဲ့ခါမှာဆိုရင်ဒါကဘွားအတွက်အချိုးရှိတဲ့ဟာလေးပေါ့နော်ကျမတို့ကအလင်းလေးရောက်နေတော့မှအလင်းလေးကိုပဲဆက်ပြီးတော့ရှောက်ဖို့အတွက်ကြိုးစားကြရပါမယ်အမဒန်ရတော့ရခဲ့ဒီဘွားလေးကိုရတာပါတယ်ရှင်ဟုတ်ကဲ့ပါအမြဝေပင်နော်အမြဝေကြရအောင်ရှင် ပြန်ပြုသမ ्या ကုသိုလ်အစွတ်စွသွေးလူတာနာ34ချိန်နေတကွာလူသန်းသမ ्या သောဒါနာကောင်းမှုကုသိုလ်အစွတ်စွမာယနေ့မျှဝေရသောကုသိုလ်များဟောပါထဲ့ပြီးတော့အမျှဝေပါမယ်ညီမဒီမှာမျှဝေခွင့်နော်ဓမ္မကုသိုလ်ကိုမျှဝေခွင့်အသိပညာကုသိုလ်ပြမျှဝေပြဝေခွင့်ရရတဲ့အတွက်ဒါဒီကုသိုလ်ကိုလည်းညီမထပ်ထူသည်။မျှဝေပါရယ်ဒီနေ့ဆောက်တီဒါသမ ्या သော နော်အသက်ခိုးလိညာသူ့အဖြစ်သိရဲ့တောက်ချင်းမှာရှောင်းခြင်းမာဤဆိုတဲ့သီလတရားကု తు ကိုလည်းမြှောက်ရေးပါတယ်နော်ဘာဝနာကု తు မေတ္တာဘာဝနာတွေလည်းပြုထားတယ်ဝိပဿနာဘာဝနာတွေလည်းပြုထားတယ်ကု తు တွေလည်းထတ်တူထတ်မြရာကြစေခြင်းအကျိုးငါအမြအပြေးဝေပါတယ်တပိတော်မရဲ့အမြတွေကိုစောင့်နေကြတော့မင်းအမမင်းအပုဂ္ဂိုလ်ပေါင်းတို့ဒီတဲ့ထတ်တူထတ်မြရကြပါစေကု తు အမြအမြ

ဒုညညညညကိုမူညအမှုကြပါဘာဒုဒုဒါဒုဒါကာကာโอเคပါဒီနေ့ညဝေတာလေးကတ်သလားရှင်ဒီနေ့ညဝေတာလေးကတ်ခဲပါသလားခက်ပါဘူးဟုတ်ကဲ့ပါအချင်းဆုံးတရားလေးပါဟုတ်ကဲ့ပါ อ่าဒီန okay. ေ့မြေ uh ာက hmm ်ဝေရားတွေကနေပြီးတော့အေးကုသိုလ်တွေလည်းအဲဒီမှာတရားပြုထားတဲ့တရားသူတွေပြုထားတဲ့ကုသိုလ်တွေကိုလည်းကျမတို့ပေးကြပါအောင်ရှင်ကျမရဲ့ကျေးဇူးရှင်များမြောက်ဝေပအောင်ရှင်ကျမတာလူကောချင်လို့ပါဒီဆော်ဒီယာတွေတီလာကုသိုလ်ပြုပါတယ်ဓာဏကုသိုလ်ရနကုံ၃မန်းနဲ့ဒီပါတော့၈ပါးတီလာအတွဲဤဒီပေါင်းနာဗိနေဤပြုပြုတမရကုသိုလ်အပေါင်းတို့အားလုံး คนนี้ตาตมิปอง30บ่งตามาเมียตะบวาริวอ мян อ мян ญาตปีเว่บาเล่ตาดุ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 โอเคบาရှင်โอเคบาเอริมาจม่าบาลีเนเน่ๆลีเปียวบะยาซิ ဒါနာဆိုတော့တိမ့်တရားတစ်ထောင်နှစ်ထောင်တော့เนาะဆိုတာတဲ့ကိုတသိမ့်လူတာကိုအကျင့်တစ်ထောင်တရိယင်တိမ့်တစ်ထောင်တူတာ ਨੇ တူပါလေရှင်ဒါကြောင့်မလို့ကိုယ့်ရဲ့ကုသိုလ်လေးကိုပြန်ပြန်တရိယပြေးရပါမယ်ဒါနာကုသိုလ်တဲ့ကိုကိုမြင့်တာကတိရကုသိုလ်ပါရှင်ဒါနာတိလတိလကုသိုလ်မှာတိလကုသိုလ်ကပို့ပြီးတော့မြင့်ပြတ်ပါတယ် တိလရလည်းသစ္စာဆိုလို့ရပါတယ်ပြီးွားတဲ့အခါကျရင်ဒါနာတိလမှာမှာအသိန်းတထောင်အသိန်းတထောင်လူတာတဲ့ကိုတူတဲ့ဒါနာထက်ကိုတိလအောက်တီတာပို့ပြီးတော့မြတ်ပါတယ်ရှင်တိလထက်ကိုမေတ္တာတစ်ခါမေတ္တာလေးကကုနာပေါ့လိုက်တယ်လို့လေစိတ်နဲ့မန်ပါနဲ့မေတ္တာပို့လိုက်တဲ့ကုထူကပို့ပြီးမြတ်ပါတယ်ရှင်မေတ္တာဘာဝနာပြီးွားတဲ့အခါမှာအမျက်ဆုံးကတော့ဝိပဿနာကုထူဖြစ်ပါတယ်ရှင် အဲ့ဒါကြောင့်မို့လို့ကုထူလေးကိုယူတဲ့အခါမှာသေသေးချာချာဌာနတိလဘာဝနာကုထူလေးရအောင်လို့သေသေးချာချာတိပြီးတော့ရကြပါစီလို့လေမေတ္တာပြုပါれဆန္ဒပြုပါれရှင်ဟုတ်ကဲ့ပါဗမာများများဝေုံမလဲယေစုတင်ပါれဆုတောင်းပြပါရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်အာလုံး တနေတနေကုသ ja, um ူတ okay, okay. ွေတိုးကြသူများဖြစ်ကြပါစေအခုလို့မျှဝေကြွေးရလို့လေ جماعه ရရန်ယေစုတင်ပါတယ်သင်ပြပြဲဆိုရင်ရှေးပတ်တနေကုတွေမှာလေဝင်အောင်ကြွန်းကြဖို့အတွက်ဖိတ်ခေါ်ပါတယ်နော် جماعه အာတနေကုတွေနေမျှဝေဖို့အတွက် جماعه ရည်ဝဲထားပါတယ်နော်ဟုတ်ကဲ့ဟုတ်ကဲ့မျှဝေပါယေစုပါဟုတ်ကဲ့ပါယေစုပါအရှင်ဟုတ်ကဲ့ဟုတ်ကဲ့ ဟောမနေပြောပါရှင်ဟောမိုက်လေးဖွင့်လာလားမသိဘာများပြောချင်လဲရှင်ပြောပါဂျေစုတင်ပါရယ်ဝတနာโอเคပါโอเคပါရှင်ဟုတ်ပါတူသာတူသာတူโอเคပါဂျေစုပါရှင်ဂျေစုပါโอเคပါโอเคပါအဲ့ဒါဆိုရင်ကျွန်မပြိလိုက်တော့မယ်နော်ဂျေစုတင်ပါရယ်ဟုတ်ကဲ့ဂျေစုပါမတ်တနာကြီးဂျေစုတင်ပါရယ်ပြိရဲကုသူအတွက်လေးမတ်တနာကြီးကြံစားပါစေ ဟုတ okay, okay, ်က si, okay, no? okay. like okay, okay, ah, right? ဲ Wait, sí, okay, no? ့ဟုတ်က okay, ဲ့ဂျေစုတင်ပါရယ်ရှင်ဂျေစုတင်ပါရယ်ဟုတ်ကဲ့ပါအစီအပြင်ရေးတဲ့ပတ်送ရမယ်နော်ဟုတ်ကဲ့တ نين ကလေးနေတိုင်းကျမတို့သူလေးညှောက်ဝေးပြီးတော့ကျမတို့ခနာကိုဆင်ကျင်ပြီးတော့လေခြေတပတ်အတွက်ကိုဟလာအလုံးလုံးကြမဲ့သူတွေအတွက်လည်းအင်းအားပြည့်ဖြစ်အောင်လို့ဒါလေးမှအာညင်ရင်လေးပဲအဲလှဲနေလဲရတယ်ခိုင်နေလဲရတယ်ပြီးဒါလေးကိုဆက်ပြီးအားထုတ်နိုင်ဖို့အတွက်ဖိတ်ခေါ်ပါတယ်နော်ဆက်ပြီးအားထုတ်ကြဖို့လည်းတိုက်တွန်းပါတယ်နော်အာလေးကိုဟုတ်ကဲ့ပါ တော်ပြီော်ဆက်ပြီးအားထုတ်ကြပါလို့ဟုတ်ကဲ့ပါကိုရကိုမြရအောင်အားထုတ်ကြပါရှင်ဟုတ်ကဲ့ပါဂျေစုတင်ပါကျွန်တော်ဂျေစုတင်ပါတယ်ဟုတ်ကဲ့ပါ